Okay. ทีนี้เรา episode 3 บ่จมอ้อเอาเยชีบีแล้วจมอชีเยดอีกก็เกี่ยวทางอยู่เรียนเกี่ยวกับสิจมอ้ออาเยดีเดไซดีเดสตรัคเจอร์จมอเปียบเนี่ยบ่นะโซเวเดอร์อาจารย์เมทริกซ์อาจารย์เนาะจมอทีนี้ทีนี้คู่ ပြောပြလိုက်နော်ဆိုမက်ထရစ်အော်ဗက်တာရဲ့ဂျန်နေအကြောင်းအရာတွေဒီနေ့ဆက်မယ်ပေါ့နော်ဆိုမစက်ခင်မှာဘာမှမစခင်မှာပေါ့နော်ကျွန်တော်ဒီဦးနေရကျွန်တော်ပြောတူလို့ပေါ့ဒီစကရစ်နော်ကျွန်တော်ရဲ့စကရစ်ဖိုင်ပေါ့နော်ဒီဟာကျွန်တော်ရဲ့နှုတ်ပုတ်လို့ပဲနော်နှုတ်ပုတ်ပဲဆိုရဲ့အတွက် ကျွန်တော်တို့ရေးခြင်းရရေးကြတာပေါ့နော်ရေးပြီးတော့မှဒီကကမန်ကိုရန်လိုက်တော့မှဒီဘက် console မှာကျွန်တော်တို့က output ကိုတွေ့ရတာပေါ့နော်ဆိုဒီကျွန်တော်ဒီ script မှာ comment ရေးပေးနော်ဒီ function လေးကျွန်တော်ပြောခဲ့ပဲဒီ hash sign me ပေါ့နော်ဒီ hash sign me ဒီကျွန်တော်တို့ comment အတိပ္ပယ်ရတယ်နော် comment ဆိုရဲအတိပ္ပယ်ကကို notes ပေါ်မှာကိုဘာကိုရေးခြင်းဟာရေးရပေါ့နော်ဟိုဒီ r ကို run ခိုင်းနိုင်မဟုတ်ဘူးပေါ့နော်ဆိုတော့ r ကတပည့်မြင်ကြော်သွားမယ်ပေါ့နော် around ပေါ့အဲအဲ့ဒါကိုကျွန်တော်က comment ခေါ်တာပေါ့အဲ့တော့ကျွန်တော်က comment ဒီကိုရေးရတယ်နော်ဒါကျွန်တော်ပြောခဲ့အဲ့တော့ I attack ကို ကျွန်တော်က shortcut ကလည်းကျွန်တော် control control shift c နော် control shift c နဲ့ကျွန်တော်ရေးထားတဲ့နော်စာကြောင်းအကြောင်းကို control shift c ကိုပေးပိုင်း automatic comment အဖြစ်ပြောင်းသွားတယ်နော်အဲ့တော့ control shift c on off နေလို့ရတယ် w ကျွန်တော်ပြောခဲ့ပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်တော်တို့ဒီ notebook အနေနဲ့เนาะကျွန်တော်တို့ရေးခဲ့ခါမှာကျွန်တော်တို့ကဘယ်ဟာပို့တုံးနေလဲဆိုရင်အခုကျွန်တော်ပြထားတဲ့เนาะဒီ better and matrix ဆိုပြီးတော့ကျွန်တော်ဒီမှာအခုရိုက်လိုက်တယ်ဆိုကြပါစို့เนาะဆိုတော့ဒီကောင်ဘေးကဟိုတုံးနေဒါဘေးကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ session ပေါ့เนาะ session တစ်ခုဖွင့်နေလို့အဓိပ္ပာယ်ရအဲ့တော့ ဆက်ဘူးဆက်မလို့ရိထားကြည့်မယ်ဆိုရင်ဒီ head sign ရဲ့ဘေးမှာเนาะဒီလိုမျိုးဘေး down ညာဘေးတစ်ခုเนาะထွက်နေကျွန်တော်ရိုးရိုး head sign တစ်ခုက comment ပဲမထွက်เนาะဒါပေမဲ့ဒီ head sign နဲ့เนาะဒီလို minus a ပေါ့เนาะဒီလို sign ကကျွန်တော်က session ကိုခေါ်တယ် so Emma control shift r no control shift r ne bu bu ya no jemaw ku phya lai me da bi ko jemaw pya di na ma control shift r lo nei bai di ma session ta khu the me session label pay ba lo ma pyo le no so yin jemaw da jemaw better and matrix so bi yo jemaw na me pay bai no okay bu nei bai da ne အဘိုးဘီယောဒီဘိုဘီသူ့အကူအော်တိုမက်တစ်ထည့်ပေးသွားတယ်ပြီးရင်ဒီမှာเนาะခုနကွန်မန့်နဲ့မတူရဲ့ဒေါင်းများပြီးပေါ်လာအဲ့တော့အဲ့ကောင်ကဒီမှာကြည့်ပါရင်ဒီဘက်မှာเนาะကျွန်တော်ဒီတင်ကြီးတရားပြီးရှိတယ်ဒီတင်ကြီးတရားပြီးက on off ဆိုတော့ဖွင့်ကြည့်လို့ရတယ်တဘောကပါပဲဆိုတော့ဒါ session တစ်ခုပေါ့เนาะဒါဆိုရင်ကျွန်တော်ဒီကောင်ပိတ်ပါရင်ဒီက better and matrix ဆိုရဲ session တစ်ခုလုံးကိုကျွန်တော်ခဏဖြောက်လိုက်တယ်ဆိုရဲတဘောပေါ့เนาะဒါကိုဖွင့်လိုက်မယ်ဆိုရင်ဒါ matrix and better ရဲ session တစ်ခုလုံးကြီးဒီမှာကျွန်တော်ကုတ်တင်နေရေးထားတယ်ပေါ့ပြီးရင်ဒီမှာเนาะနောက်ထပ် session ဖြစ်တဲ့ factor ဆိုတာကိုရောက်လာတယ်ပေါ့အဲ့တော့ပဲ factor ကိုဒီမှာဖွင့်ပိတ်လုပ်လို့ရတယ်เนาะဒါကျွန်တော်ဒီမှာဘာဘီဘီကိုပြ ပြကြပါပဲဆိုရင်ကျွန်တော်တို့ကเนาะဒီ
ကျွန်တော်တို့ရဲ့ဒီ data analysis မှာ session by session above the wall ရှိနော်အဲ session by session above the wall ရဲ့အကြောင်းအရာကိုကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုလို့ရှိရင်နော်ဒီကိုယ့်ရဲ့ note ပေါ်မှာကိုမှတ်မိအောင်မှတ်သားတဲ့တဘောပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့က comment နဲ့မထည့်အဲ့ဒီ comment တော့ comment ပဲတို့တော့နောက်ကဒီလိုเนาะတော့ပြီးပါတယ်အဲ့တော့ကျွန်တော်တို့က session ဖွဲ့ပဲလို့ခေါ်တယ်အဲ့တော့ဘာကောင်းနေဆိုရင်ကျွန်တော်တို့ကเนาะဒီ session by session ကိုကျွန်တော်တို့ကကြော်ပြီးတော့เนาะဒီဥမာကျွန်တော်တို့က coding ပေါင်းเนาะအကြောင်းပေါင်းထောင်နေချီရှိရယ်ဆိုရင်ဒါကြီးကိုเนาะအပေါ်အောက်ကိုထောင်နဲ့ချီပြီးတော့စင်းနေရတာဒါအလုံးမဖြစ်နော်အဲ့တော့ဘာလုပ်ဖို့ရလဲဆိုတော့ session maybe ပေးထားပဲအဲ့ session by session maybe ကိုကျွန်တော်တို့ကဘာလုပ်သွားမရလဲဒီနော်ဒီမှာပြထားတဲ့တင်ကေတာအင်ဒီရောနော်တို့သွားပြီးတော့ကြော်ပြီးတော့ကျွန်တော်ကကြည့်ပြရဒါဆိုရင်နော်ဥပမာ services မှာ data analysis လုပ်တယ်ဆိုလို့ရှိရင်ဟုတ်တယ်ပါအာပထမ session ကပါပဲပထမ session ကကျွန်တော်ကနော်ဒီဟာပါအဲဒါပဲကျွန်တော်ကြုံလို့ပြလိုက်မယ်ကျွန်တော် data analysis လုပ်ပြီဆိုရင်ကျွန်တော်တို့ရဲ့နော်ဒါ session by session ဟာဒီတိုင်းတော့ရတာဘာမှမဟုတ်ဒီကိုယ့်ရဲ့ data ကိုအားပဲကိုအရင် import လုပ်တယ်ပေါ့ဒါ import လုပ်တဲ့ session ပေါ့ဟုတ်နော်ပြီးရင်ကျွန်တော် data cleaning and data management လုပ်တယ်ပေါ့ဒါ data management session ပေါ့data management လုပ်ပြီးသွားပြီဆိုရင်เนาะ visualization modeling transforming ဒီနားမှာကျွန်တော် data exploration နဲ့เนาะဒါကိုပြောခြင်းနဲ့เนาะအဖြေရမရကိုစမ်းစစ်တဲ့အပိုင်းပေါ့အဲပြီးရင်နောက်ဆုံး communication ဆိုပြီးအဲ့လိုမျိုးကျွန်တော်ရဲ့ data တစ်ခုတွက်ချက်တဲ့အခါမှာကျွန်တော်က session by session ကျွန်တော်ကဒီလိုတွားကြတာဟုတ်เนาะဆိုတဲ့အခါမှာ input အပိုင်းကလုပ်ခဲ့တဲ့အကြောင်းအရာ input session မှာကျွန်တော်တို့ကเนาะစုစည်းပြီးတော့ရေးထားပဲဒါဆိုရင်ကျွန်တော်တို့ကနောက်တစ်ချိန်မှာเนาะဒီ data set ရဲ့ဒီ R script ကိုပြန်ကြည့်ဖို့ရှိရင်ကျွန်တော်ကနားပဲမယ်ပေါ့ဘယ်သူမှဆိုเนาะဒါကိုယ့်ရဲ့ script ကိုကြည့်ပါရင်နားပဲမယ်ပေါ့အဲအဲ့တဘောနဲ့ကျွန်တော်တို့က session ဆိုတာကိုဖွဲ့ကြရတယ်เนาะဆိုတော့ service မှာပဲဒီ practice ကိုလုပ်ဖို့အကြံပြုလို့လေကျွန်တော်တို့ရဲ့เนาะဒီ script ရေးထားတဲ့အခါမှာ comment เนาะcomment တော့ကိုယ့်ဘာကို notes ရေးတာပေါ့เนาะအဲ့ notes မတိုင်မီမှာကျွန်တော်တို့ရဲ့ဒီ session လေးကိုအရင်ဖွင့်ပါဖွင့်ပြီးတော့ကိုယ်လုပ်တဲ့ဟာမျိုး step by step session by session ဒီဘက်ကเนาะဒီလိုပုံစံလေးနဲ့မှတ်သားထားပါเนาะဒါဆိုရင်ကျွန်တော်ဒီနေ့ဆရာဘုရားဒါပြီးပြောမယ်ဆိုပြီးတော့ကျွန်တော် session လေးဖွင့်ထားတယ်ပေါ့နော်ဆက်ပြင်ဒါမျိုးကျွန်တော်တို့ဘာလုပ်လို့ရမယ်ဆိုရင်စီမံလို့ရတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ script file ရနော် error တစ်ခုရှိခဲ့ရင်ပဲကျွန်တော်က trace လိုက်လို့ရွယ်ပဲကိုယ့်ရဲ့ coding ကိုလူများကိုပြမယ်ဆိုရင်လည်းအဲ့ဒါတကူနော်နောက်တစ်ယောက်ကကိုယ့် coding ကိုအဲ့ဒါကူရကြည့်လို့ရတယ်ပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ပြောပြခြင်းနဲ့အဲ့တော့ session ဖွဲ့ပဲနော် control shift r နော် control shift r ပြီးနှိပ်ပါနှိပ်ပြီးကျွန်မနာမည်ပေးဖို့ပေါ်ပါမယ်ပေါ်ပါတဲ့အခါမှာကျွန်တော်တို့ကနာမည်တကူပေးပါမယ်နော်ပြီးရင် okay နှိပ်ပါရင် session နောက်တကူဝင်သွားတယ်ဒီမှာ session နောက်တကူထွက်ပါတယ်ပေါ့ဟုတ်မလားဆိုတော့မလို့ခြင်းဖို့ဖြတ်ပါမယ်ဆိုရင်ဒီ session ပိုင်းပြန်ပြောက်တော့မယ်စဖြင့်ကျွန်တော်က session ပိုင်း session ရှိပြီပေါ့နော်ဆိုတော့ဒီထဲမှာ apple သုံးနေရတူရတော့ကျွန်တော်ထင်တယ် comment shift r ဖြစ်နေတယ်เนาะဆိုတော့ apple သုံးနေရတူရတော့အချင်းချင်းကူညီပေးပိုက်ကြပါအောင်เนาะကျွန်တော်က window ဖြစ်เนาะဆိုတော့ okay ဒါပေကကျွန်တော်ဒီနေ့ဒီ r script မှာเนาะအသုံးပြုရမယ်အကြောင်းအရာတစ်ခုအရင်ပြောလိုက်တာပေါ့เนาะ okay ဆိုတော့ကျွန်တော်တို့အခုဒီvectory matrix ပြောနေအဲ့တော့ကျွန်တော်ဗမာရက်ကပြောပြီ vector one dimension ရှိရဲ့ same type မ
Bali. Matrix ga two dimension x y jama bu same type no so ini jama di ma matrix no vector ga yin pi yo no matrix ta khu jama bu phan di ye bo ho ne ya be a jama pyo pya no vector yin pi yo matrix ta khu phan di ye a so yin jama no service sama bu like pi yo jama da be yo chain na minute ba pi me ไปยีบ่าแล้วเจ้ามอแจ็คกี้แชนมูฟวี่อยู่เจ้ามอเนาะแมทริกซ์ตะคู่ที่สอบเลยป่ะเนาะสอบออกมาเจ้ามอก็บาเบไปเลยสมมุติเจ้ามออยินซงวอทช์อาวเวอร์ป่ะเนาะบันนายจี้จาเลยสุเวดีเวเธอร์ตะคู่ผ่านดีเนาะถ้าเวเธอร์ตะคู่รีจินสัวเวเวเธอร์ตะคู่Tighter so are we better to cook up, no? I mean, the better don't go go, Janoga, Babo Mames or Matrix appear Pandima. About movie Matrix, so your Jamal Matrix function we you don't like, no? Don't make data ga, no? Data ima, data g, data ga, watch, so we d data go, you don't, no? Being Jamal, yeah, the watch go, no? Rule.东古这么判地也把这样说了一行地你东部东如白如阿片太美白如阿片太美所以都啊 no first rule first column 这行啊 second rule second column 慢慢一马这么 n column no equal two 太美三不不必要那妹妹太美 no so we know it more three row two column จมอพันธีเนาะ matrix ทุกพันธีเยบาจัง three row two column ဆို two column က one column က US now one column က non US เนาะဆိုတော့အဲ့မျိုးจมอพันธีอ่ะတော့ by row အဖြစ်ထည့်မယ်ပြီးရင်จมอအခုพันธีလိုက်တဲ့ matrix ပေါ့เนาะ three by two ကိုจมอကเนาะဒီဘာဖြစ်နာမည်ပေးมาပဲဆိုရှင်x နဲ့ y နဲ့ကိုကျွန်တော်ကနာမည်ပေးပြီနော်ဆိုတော့ title region လို့ကျွန်တော်နာမည်ပေးတယ်ပြောရပါမယ်ဆိုတော့ကျွန်တော် ego 2 column 3 row နော်ဒါပြီးလို့ရှိရင်ဒီ watch ဆိုတဲ့ဟာကို row အားဖြင့်ထည့်မယ်နော် row အားဖြင့်ထည့်မယ်ဆိုရင်ဒီကောင်က260ကဒီမှာစပြီးတော့ထည့်ပဲပြီးဒုတိယဒီကောင်ကိုဒီမှာထည့်3 3 v စဖြင့် ego by row အဖြစ်ထည့်တော့မယ်ပြီးရင်ဒီ dimension ရဲ့ name ကို title ရဲ့ region ရဲ့ပို့ပေးပြီဒီဘက်က title ဒီဘက်က region ဟုတ်နော်အော် title မှာကျွန်တော်ဒီမှာ title 3ခုပေးခဲ့ပြီနော် title 1 title 2 title 3 and row မှာ region ထားတဲ့အတွက် region ကဒီမှာ US နဲ့นั่น US ဆိုပြီးတော့ပြီးခဲ့ဟုတ်နော်ဆိုတော့ကျွန်တော်ကုတ်ကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်เนาะဆိုတော့ဒါပြီးဦးကျွန်တော်နှစ်မိနစ်လောက်အချိန်ပေးမယ်လိုက်ပြီးတော့ဖန်တီးကြည့်ပေးပါ။ဘယ်မမီပြောပါဦးเนาะပြီးရင် raise hand လုပ်လိုက်ပါကျွန်တော် raise hands လူများနေကျွန်တော်ဆက်ပါလာရီဘူမိရဲပြီးရဲဆိုရင်ရီဟန်လေးပြောလိုက်ပါနော်မြင်ပါရနော်မသေးပါဘူးနော်ဖောင်းအောင်ကျွန်တော်ကုတ်မပေးရဆက်လို့ကြီးစီခြင်းမို့ပေါ့နော်အရေးရင်းမဲ့ကောမန်ဂျန်နာတပကုတ်ဂျန်နာဒီကွင်းအဖွင့်အပိတ်ဂျန်နာပြီးကိုပါကိုနော်ဒီပမာအစပိုင်းမှာနော်ဒီခန်းစားဖို့ရအောင်နော်ကိုပါရေးခိုင်းတာဖြစ်ပါနောက်ပိုင်းမှာကျွန်တော်တို့ error ရှာလို့ရှိရင်ဒါမျိုးလေးမှားမှာများတယ်ပေါ့နော်ဆိုတော့အဲ့ကြောင့်တိတော့ပေါ့နော်ပြီးရင်แบบนี้ถ่องไปป่ะเนา
အောက်ကိုဆက်နော်ไลค์ရိုက်ကြတာဒီနော်ကျွန်မကြည့်အောင်ပဲကြည်နေကြတာไลค์ကောလောက်ကြတာနှစ်ယောက်နှစ်ယောက်ဝင်ထားပြီးရောโอเคโอเคအော်တခုလောက်လိုက်ရေပေါ့ရတယ်အဲ့မဲ့ကဲရိုက်ပါဟိုကုတ်ကိုကျွန်တော် messenger ကပို့လိုက်ပြီရနော်ဒါမဲ့ဒါပြီးတော့ရိုက်ပိုက်ပေါ့ပြီးပြီလားဆင်ပြေပါโอเคနှစ်ယောက်နှစ်ယောက်တော့ထောင်ပြီကဲဟုတ်ပြီအားစင်ဆက်လိုက်နော်ဆိုတော့ကျွန်တော်ဒါအခုကျွန်တော် one run ပြမယ်အဲ့တော့ watch ဆိုရဲအာဒီမှာကြည့်ပါ fair view ထွက်လာပြီဒါfader တခုပေါ့နော် region ဆိုရဲ fader title ဆိုရဲ fader နော်ပြီးရခါမှာအဲ့ဒီ fader ကြီးကိုကျွန်တော်ကဘာလုပ်လိုက်ပြီဆိုတော့ matrix အဖြစ်နော်ရောင်းပြီးတော့ဖန်တီးပြီးတော့သူ့ကို movie matrix ဆိုရဲ object တခုဖန်တီးလိုက်နော်ဆိုတော့ကျွန်တော်ဟောအဲဒါပြီးတခုမှာကြာရှိရယ်ကျွန်တော်က control enter နှိပ်တဲ့အခါမှာယူ 7v လုံးမထားနဲ့เนาะလုံးထားပါရင် control enter နှိပ်ပါရင် error ဖြစ်သိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီ submit လုံးထားတာ read ကိုပဲသူက run လိုက်တိုင်းเนาะဆိုတော့အဲ့ဒါအဆင်မပြေ။အဲ့တော့ဒီ၃ချောင်းလုံး run မှာဆိုရင်၃ချောင်းလုံး submit လုပ်ပြီးတော့အဲ control enter နှိပ်ဒါပေမဲ့ r ကကောင်းနေသူက automatic တည်ရယ် cursor ဘေးကိုဒီเนาะ၃ချောင်းရဲ့เนาะဘယ်နေရာမှာပဲရှိเนาะဒီ control enter နှိပ်ပိုင်းတူနားပဲเนาะဒါ r ရဲ့ကောင်းတဲ့အချက်ပေါ့เนาะဆိုတော့အခါဒီမှာကျွန်တော်ယူ select လုပ်ထားပြီးတော့ control enter နှိပ်မိတဲ့အဲ့ဒါဆိုရင်ကျွန်တော် error ပေးပိတ်เนาะ okay ဆိုရင်ကျွန်တော်ဒါ movie data တခုเนาะထွက်ပါပြီဆိုတော့ဒီကောင်းလေးကိုတကယ်တော့ကျွန်တော်ကကြည့်ဖို့ရတယ်เนาะဘာလို့ကြည့်ဖို့ရလဲဆိုတော့ဒီမှာဒီဘက်ချမ်းမှာကျွန်တော်တို့เนาะဒီတပကွေနှိပ်ပိုင်းထွက်တယ်เนาะအဲ့တော့ command အဖြစ်ရတော့ view เนาะ view ဆိုရဲ command ကိုတုံးလို့ရအဲ့တော့ view မှာအပြီးထားဖို့ကကျွန်တော်ဒီတော်တော်များများဒီ r ရဲ့ဒီဒီဟောပေါ့ function name တွေကเนาะအသေးကြီးရှိတယ်တို့ပေါ့အကြီးသေးကြီးသူကရှိတတ်တယ်ဟုတ်အဲ့အကြီးသေးကိုသူကအကြီးသေးတိုင်းရေးမှသူကလက်ခံတယ်နော်အဲ့တော့ခုဒီ VIEW ကိုကျွန်တော်အသေးနဲ့ရေးပိုင်းရင်ကျွန်တော်အမေအလုံးမဟုတ်တွေ့ရနော်ဆိုတော့သူကအကြီးရှိရဲ့အတွက်အကြီးနဲ့ VIEW ကိုအကြီးအဲ့လိုရေးမှအလုံးမဟုတ်တယ်နော်အာရဲ့ NAV sensitive ဖြစ်တဲ့ကိစ္စဖြစ်တယ်နော်ဆိုတော့ဒီမှာပဲကြည့်ပါrowsan ဆိုရဲ့ function ကိုကျွန်တော်တုံးမယ်ဆိုရင် row ကအသေး s ကအကြီးเนาะအဲ့တော့ s အကြီးတိုင်းကျွန်တော်တို့ပေးရတယ်ဟုတ်နော်ဆိုတော့ okay ဒါပေးကိုကျွန်တော်အပြီးထားစီခြင်းပဲเนาะဆိုတော့ okay ကျွန်တော်က view နဲ့ကြည့်ပိုက်ပဲရတယ် view နဲ့ကြည့်ရမှာရှုပ်တယ်ကျွန်တော်က data name တော့ဒီတိုင်း object ကိုဒီတိုင်းခေါ်ကြည့်ပိုက်နော်ဒါဆိုရင်ကျွန်တော်တို့ US NaN US နဲ့ကျွန်တော်တို့ row တိုင်းထည့်ထားတယ်ဒါ matrix တခုထွက်လာတယ်ဆိုတော့ကျွန်တော်ကဒီလို US ကော NaN US ကော region မှာ super cop ဆိုတဲ့ရုပ်ရှင်ကเนาะ total ဘယ်လောက်เนาะကြည့်ကြပဲပေါ့ကျွန်တော်သိချင်တယ်ဆိုရင်ကျွန်တော်ကဒါ row light ကျွန်တော်ကပေါင်းมาဖြစ်တယ်เนาะအဲကြောင့်ကျွန်တော် row sum ဆိုပြီးတော့มาကျွန်တော်ကကျွန်တော်ထွက်ထားတဲ့ matrix ကို row sum ပေးပြီ
အဲ့တော့ဒီမှာမေးစရာရှိရဘာလို့ဒီ row စမ်းထွက်ထားတဲ့ matrix ကိုနော်ဘာလို့ object တခုဖန်တီးပြီးတော့ထပ်ထည့်တယ်ပဲပေါ့နော်ဒါကျွန်တော်ရှိမှကျွန်တော်အရက်ပြောပြရကျွန်တော်ဘုရား r က each and every created ကို object အဖြစ်ဖန်တီးရေနော်အဲ့တော့ဒီဘုဆရာရဲ့ဒီဘုပုံစံကျွန်တော်မရေးဘူးပေါ့ just ဒီဘုပဲ row စမ်းမဲကျွန်တော်ရေးမယ်ရတာဆိုရတယ်ပြတ်တော့မရှိဘူး။အဲ့တော့ဒီဘူရေးချင်းဒီမအတိပဲရပဲဆိုလို့ရှိရင်ဒီ console မှာပေါ်သွားတယ်။အဲ့ဒီပေါ်သွားတဲ့ console ကဒီကနန်းတွေကမတိမ်ထောင်အဲ့လိုတိပဲရနော်မတိမ်။အဲ့တော့ object အဖြစ်ဖန်တီးလိုက်တော့မှအဲ့ object ထဲမှာဒီကနန်းတွေကတိမ်တာဖြစ်ပါတယ်။ဒါအရဲ့ထူးခြားချက်တစ်ခုပဲပေါ့နော်။ကျွန်တော်တို့ဒီဟိုအမိမှာပဲဒီ seta တို့ spss မှာပဲရှိရောရှိရဲအဲမျိုးပုံစံပဲเนาะတွက်လိုက်တယ်ရလိုက် output ကိုမသိဘူးဆိုရင်ဟိုကဒီ set screen or ဒီ program ရပ်လိုက်တာမယ်ပျောက်သွားမယ်ပေါ့เนาะဒါကြောင့်ကျွန်တော်ကအာမ each and every ကျွန်တော်က calculation လုပ်တဲ့အကြောင်းအရာတွေကိုကျွန်တော်ကဘာဖြစ်အောင်ဖန်တီးပဲဆိုတော့เนาะ object ဖြစ်အောင်ဖန်တီးရအဲ့တော့မေးစရာရှိရဒီ object ကိုဘာကြောင့်ဖန်တီးရလဲအဲ့တော့နောက်ပိုင်းမှာကျွန်တော်တို့ကဒီ object ကရှိထားတဲ့ data တွေကနန်းနေကို handover to now เนาะ now command now function တခုပဲဟိုပြစ်ထည့်ပါတဘောကပါပဲဆိုတော့ဒီကထွက်ပါပဲ object က now function ရဲ့ data ပြန်ဖြစ်မှာဟုတ်ပြီเนาะဆိုတော့အဲ့ဒီတဘောကြောင့်ကျွန်တော်တို့က each and every calculation တွေကို r ကဘာဖြစ်ဖန်တီးရဲ့ဆိုတော့ object အဖြစ်ဖန်တီးရဲ့အဲ့တော့ဆိုပေမဲ့အတိတ်ဘက်ကအခုကမရတာထားလို့เนาะဒီ worldwide ဆိုရဲဒီ object မထွက်ထားဘူးဆိုရင်ဘာဖြစ်မှာလဲဆိုလို့ရှင်ဒီကနန်းကိုကျွန်တော်တို့ကဥပမာ bar graph ဆိုရင်တင်နော်အောက်က graph comment တခုကျွန်တော်ပေးလိုက်ပြီဆိုရင်ကျွန်တော်ကအဆင်မပြေမရတော့เนาะဘာကြောင့်လဲဆိုတော့ဒီထွက်ထားတဲ့ကနန်းကိုမတိမ်ထားလို့ပေါ့เนาะဆိုတော့အဲ့မှာကြောင့်အာရဲ့practice က each and every ကျွန်တော်တို့ဒီကတွက်ချက်ရဲ့ဟာတွေကို object အဖြစ်ဖန်တီးရဲ့အဲ့ဖန်တီးရဲ့ object ကိုမှကျွန်တော် now လုံးဆိုင်ရှိရာတွေကိုဆက်လုပ်မှာဖြစ်ပါတယ်เนาะဆိုတော့ဒါမျိုးကိုအာစပိုင်းအောင်ကိုစလေးပါပဲလူကြီးကနည်းနည်းပြီးကြောင်တက်တယ်ဘာလို့เนาะဒါသမျှအကုန်လုံးကို object assign လုပ်ပြီးတော့ object ပြတိတ်နေပဲပေါ့เนาะဆိုတော့ဒါမျိုးကိုကျွန်တော်တို့နာမည်ပေးထားပါနော်โอเคဆိုတော့အခုကျွန်တော် run like b worldwide ဆိုရင် vector တခုထွက်ပါလေအဲ့တော့ဒီမှာဆက်ဖို့ဟိုနေ့ရပဲကျွန်တော်ပြောဖူးရဲ matrix ကို calculate လုပ်လိုက်တယ်ဒါပေမဲ့ထွက်လာတာက vector ပဲပြန်ထွက်တယ်နော်ဆိုတော့ဒါဟာဆက်ဖို့နော်ဘာမျိုးစားပဲတည်ခြင်းကျွန်တော် class ရှာကြည့်လိုက်နော် class ဆိုပြီးတော့all white ဆိုပြီးတော့เนาะကြည့်ပါတယ် numeric เนาะ numeric vector မျိုးစားဖြစ်တယ်ပေါ့เนาะ okay ဟုတ်ပြီဒီခါကျတော့ row sum မဟုတ်ဘဲね common sum common sum ဆိုတာ equal ပေါ့ US total ဘာလို့ non US total ဘာလို့เนาะအဲ့လိုမျိုးကျွန်တော်ပေါင်းခြင်းတာเนาะအဲ့ဆိုရင်ကျွန်တော်က common sum ဆိုရဲ့ဟာねအော်ကျွန်တော် region vector ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်တယ်အဲ့ကောင်ကိုကျွန်တော်အဲ့ဒါ region vector object ကိုပြန်ခေါ်ကြည့်လိုက်ဒါဆိုရင်ကျွန်တော်ကဒီမှာနော် US မှာ total ဘာလို့ non US မှာ total ဘာလို့ဆိုပြီးတော့ဒါကျွန်တော်တို့မဖြစ်လိုက်ပြီလဲဆိုတော့ဒီကျွန်တော်တို့ဖန်တီးလိုက်တဲ့ matrix တစ်ခုဝိုင်းပြောကျွန်တော်ကဘာလို့ပြရလဲဆိုတော့ရင်ကျွန်တော်ကနော်တွက်ချက်မှုကိုလုပ်ပြတာဖြစ်ပါတယ်เนาะဆိုတော့လုပ်ဆရာပြီအများကြီးရှိရဲ့ matrix ပါเนาะ mean ရှာလို့ရပဲ row mean common mean စာဖြင့်เนาะအများကြီးရှိပါတယ်ဆိုတော့ဒါတော့ဖြည်းဖြည်းချင်းကျွန်တော်တို့ common mean ကိုเนาะစုပြီးတော့ကျွန်တော်တို့ဖြည်းဖြည်းချင်းလေ့ပါမှာပေါ့เนาะ okay ဆိုတော့ဒါအဆင်ပြေပါပြီเนาะ matrix တစ်ခု vector နဲ့ matrix နဲ့တွဲရက်ကိုကျွန်တော်ပြောပါတယ်အဲ matrix မှာတွက်ချက်မှုနိုင်ငံကိုပြပါတယ်ဒီချိပါများမိစရာရှိအောင်ဘိုင်ဘယ်ကို
အစင်မပြေပါရှိလားပြန်ပါလေဆရာဟုတ် okay so ကျွန်တော်ဒီခါတော့ဆရာဘုမရိုက်ခိုင်းတော့ဘူးကျွန်တော်တာဘေးကိုကျွန်တော်copy ကိုပြီးတော့ဆရာဘုရဲ့ဒီ messenger ရဲ့ကိုနော် sorry chat box ရဲ့ကိုထည့်ပေးပါမယ်ဆိုတော့ copy and paste လုပ်လိုက်ဆိုတော့ဒါကကျွန်တော်နောက်ထပ် matrix တစ်ခုဖန်တီးနော်နောက်ထပ် matrix တစ်ခု2ပေါ့နော် matrix 2ဖန်တီးရဲ့အဲ့တော့ watch 2 region 2 title 2ဆိုပြီးအမှန်တော့ region 2မပေးရင်ရတယ်နော်ဘာကြောင့်လဲဆိုတော့ region က2ပါဟုတ်နော်အဲ့မဲ့အမျက်စိရှုပ်သွားမှာဆိုတော့ region 2ကိုကျွန်တော်ပေးလိုက်တယ်နော်ဒါပေါ့โอเคสอดาနောက်ထပ် matrix တခုဖန်တီးပါတယ်เนาะအဲဆက်ဘို copy and paste လုပ်ပြီးတော့ဖန်တီးပါဆိုတော့တဘောကပါလဲဆိုတော့ဒါ Jackie Chan movie ပဲဒီ Jackie Chan movie က action movie ပဲပေါ့เนาะဒါ action နဲ့ဆိုင်နဲ့နာမည်ကြီး video ပဲပေါ့အခါဒီကောင်းပဲ Jackie Chan movie ပဲတို့ဒါဟာတာပေါ့နည်းနည်းပါရဲ့ဒီ movie ပေါ့ something เนาะဆိုတော့ category နှစ်ခုပေါ့ဆိုအဲ့ကဲတခုကိုကျွန်တော်ကဒါအမျိုးသား2ပဲပေါ့နော်ဆိုရင်လည်းဘော movie 1ကပဲ matrix ပဲ movie 2ကပဲ matrix ပဲဆိုဒီ matrix နှစ်ခုကိုကျွန်တော်ကပေါင်းလို့ရတယ်နော်ပေါင်းလို့ရတယ်ဆိုပြီးတဲ့ဘောကဒီ matrix နှစ်ခုကိုဇာဘုဘာနဲ့ပေါင်းမယ်လို့ထင်တယ် row နဲ့ပေါင်းမလား column နဲ့ပေါင်းမလားဆိုဇာဘုဒီ movie matrixနော် movie matrix 1နဲ့ movie matrix 2ကိုကြည့်ပါနော်ဆိုရင်ဒါက matrix တစ်ခုဒါက matrix တစ်ခုဘာနဲ့ပေါင်းမလဲပေါ်အောင်ပေါင်းမယ်ပေါ့ဟုတ်နော်ပေါ်အောင်ပေါင်းမယ်ဆိုရင်ဘာပိုင်းခေါ်လဲ row ပေါ့ row အဖြစ်ကျွန်တော်ကပေါင်းမယ်ပေါ့နော်ဆိုတော့ဒီ row အဖြစ်ဒီကောင်ကမတူပါဘူးနော် row အဖြစ်မတူပါဖြစ်တဲ့အတွက် row အဖြစ်ကျွန်တော်ကပေါင်းလို့ရတယ်ဆိုပါပြီကိုဒီမှာပြောပြနော်ဆိုတော့ဘာ comment တော့မယ်ဆိုအပိုင်းနော်အပိုင်း C ပိုင်းရှိ C C ပိုင်းဆိုတာ comment ပိုင်းနော်အပိုင်းဆိုတာ row ပိုင်းပေါ့နော်ဆိုတော့ movie 1က matrix နဲ့ movie 2က matrix နှစ်ခုကို row အဖြစ်ပိုင်းလုပ်လိုက်ပြီးတော့ all movie ဆိုပြီးတော့ကျွန်တော်ထွက်လိုက်ပြီ okay ဒါဆိုရင်ကျွန်တော်ဒီ all movie ကိုကြည့်ပါလို့ရှိရင်ပါဖြစ်သွားပြီဆိုတော့ခုန matrix ကကြီးပါပြီเนาะကြီးပါပြီဒီမှာ matrix ရဲ့เนาะ6 by 2ဖြစ်သွားပြီเนาะ okay so ဒါဒီ matrix ကို r by c by အဖြစ်ပေါင်းလို့ရတယ်ဆိုတော့ကိုဒီမှာပြောပြတာဖြစ်တယ်เนาะအဲ row by เนาะ column by လို့ရတယ်အောင်မဲ့ comment တွေက r by c by ဒါပဲနော် okay ဒါပဲမျိုးရလား okay ဆရာအခုထိတော့ရသေးတယ်ဆရာ okay ဆိုတော့နော်ဒါ matrix c က byte မျိုးရပဲဆိုတော့ပြောချင်တာပေါ့နော်အဲ့တော့ကက်ရဲ့ပေါင်းမယ်အထက်အောက်ပေါင်းမယ်ဒါဆက်ဖို့ကျွန်တော်တို့ဒီအဲကျွန်တော် state ကိုဆိုတင်ဘူးရဲ့လူကြီးဆိုရင်ဒါတိပိမ့်မယ်ပေါ့နော်အထက်အောက်ပေါင်းရင်ပါဘေးပိုက်ပေါင်းရင်ပါနော် join လို့ append လို့အဲ့လိုပုံစံမျိုးဟုတ်နော်ဒါပေမဲ့ဒါက just ကျွန်တော်က data မဟုတ်သေးဘူး data အဆင့်မရောက်သေးဘူးဒါကကျွန်တော်က just နော် metric better အဆင့်ပဲရှိသေးရဲ့ပေါ့နော်အဲကြောင့်ကျွန်တော်က r ဘိုင်းကို c ဘိုင်းကိုတုံးတယ်တကယ်လို့ကျွန်တော်ကျွန်တော်ရဲ့ဒီဒါကြီးอ่ะเนาะဥပမာဟိုဘာပြောမလဲ data เนาะကျွန်တော်တို့အာမှာတော့ data frame ကိုခေါ်တယ်เนาะ data frame ဖြစ်သွားပြီဆိုရင်တော့เนาะ data frame ဘယ်လိုပေါင်းမလဲဆိုရင်တက်တက်ပြန်လာမယ်เนาะဆိုတော့ဒါကအခုကဘာချင်းပေါင်းတာပဲဆိုလို့ရှိရင်ကျွန်တော်တို့ matrix နှစ်ခုကိုပေါင်းပြเนาะ okay ပြီးရင်ဒါကျွန်တော်ဘယ်လိုဟိုပါပါပြန်ပြရလဲဆိုဒီပေါင်းလိုက်တဲ့ all movie ပဲကเนาะဒီမှာ indenting ကြည့်ပါ indenting က column เนาะဒီရှေ့က row နောက်က column เนาะအဲ့တော့
ရှေ့ရရိုးကိုဘာမှပြောမထားမဲ့အတွက် all လို့သိပေးရတယ်ဆိုပေမဲ့ဘောက row အကုန်ပြ common ကြတော့နံပါတ်1ကိုပဲပြအော်နံပါတ်1ကိုပဲပြဆိုတော့နံပါတ်1က non us ဟုတ်ပြီနော်ဆိုတော့ non us ကိုပဲပြကျွန်မပြရုံနေမဟုတ်အဲကျွန်မတို့ပုံမှန်နော်ပြောပဲ object ဖန်တီးလိုက်တယ် non us all ဆိုတဲ့အထဲကိုကျွန်မကဘာပြောလိုက်ပဲထည့်လိုက်တယ်အဲ့တော့ဘာကြောင့်ထည့်ရတော့နော်ဘာကြောင့်ထည့်ရအခုဒီမှာလာပြီ non us all ရဲ့ mean ကိုကျွန်တော်ရှာလို့ရတယ်ဟောဟုတ်ပြီနော်ဆိုတော့တကယ်လို့ကျွန်တော် evil object ဖြစ်မဖန်တီးခဲ့ဘူးဆိုရင်ကျွန်တော်တို့နော် evil command ပဲပေးပိုင်မယ်ဆိုရင်ပြမှာပါဆိုတော့ဒီမှာပြပါဒီမှာ evil ပြတယ်နော်ဒါပေမဲ့ဒီပြရဲ့အကြောင်းအရာက object ဖြစ်မတော်ရင်ကျွန်တော်တို့နော်ထပ်ပြီးတော့နောက် function နော်တော့မရပေါ့ဒါ object အဖြစ်ထွက်သွားတယ်ဆိုရင်ဒီ object ကိုဒီမှာပြန်လာတော့နော်အဲ့တော့ mean ရှာခြင်းနဲ့ဒီ non us region မှာနော် Jackie Chan ရဲ့ရုပ်ရှင်ရဲ့နော် revenue ကိုကျွန်တော်တို့ကတည်ခြင်းနဲ့အမျိုးကျွန်တော်နော်ပေးပိုင်ဒီမှာနော် 347.967 ဆိုပြီးတော့နော်ဒီကောင်တွေရဲ့ mean ကိုတစ်ခါပဲရှာပေးသွားတယ်နော်ဒါအောင်ကျွန်မ subtracting လုပ်သွားပါပေါ့နော် subtracting လုပ်ရရဲ့ဆိုပြမော် object view ကိုကျွန်မကအပိုင်းပိုင်းပြီးလို့ရတယ်ဒါခါအဲ့ object view ကိုအပိုင်းပိုင်းပြင်ဆက်လို့ရတယ်ဒါအဲ့ဒါ r ရဲ့ခက်တဲ့အပိုင်းလေးနော်ဆိုတော့ r မှာအဲ့ဒီရှိရဲ့ဒီ object view ကိုနော်ဒီကောင်လေးလေးကိုပေါ့ဒီအပိုင်းလေးကိုခွဲပဲတတ်ရမယ်ပြန်ပဲပေါင်းတတ်ရမယ်ပေါ့ရပြီနော်ဆိုတော့အဲ့တဖို့ကျွန်တော်တို့အာမဒါလေးကိုနားလေရโอเคအဲ့တော့ဒါပါအသေးပဲရမယ် all movie matrix တွေက1 to 2နော် row နေရာမှာ1 to 2ရှိရဲ့ဆိုရင်တဘော first and second row ကိုဖော်ပြ column က2ကိုဖော်ပြအော်အဲ့တော့ကျွန်တော်က first and second row ကဘယ်မှာပြမလဲဆိုတော့ဒီကောင်နဲ့ဒီကောင်ပေါ့နော်ဆိုတော့ super cop နဲ့ police story အဲ့ကကော်မန်2ကိုပဲဆိုတော့ဒီနှစ်ခုကိုပဲเนาะဒီကောင်နဲ့ဒီကောင်နဲ့ကိုပဲမပြုတ်ချင်ပါဘူး object တစ်ခုဖန်တီးလိုက်တယ်ဟုတ်เนาะဆိုတော့ object တစ်ခုဖန်တီးပြီးတော့မပြုတ်ချင်ပါအဲ့နှစ်ခုပဲကိုပဲ mean ပြန်ရှာတာပေါ့ဟုတ်เนาะအဲ့တော့ကျွန်တော်မဖော်ပြခင်မှာကျွန်တော်ကြည့်ကြည့်မယ်เนาะဒီမှာနှစ်ခုပဲဟုတ်เนาะအဲ့နှစ်ခုပဲကိုပဲ mean ရှာလိုက်တယ်အဲ့အဲ့တဘောပဲเนาะဆိုတော့ဒါEach and every matrix ကိုကျွန်တော်ကအပိုင်းလိုက်ပြန်ဆွဲထုတ်ပြီးတော့ကိုလိုချင်တာပြီးပဲပြန်တွက်လို့ရတယ်ဟုတ်ပြီနော်ဆိုတော့ဒါ r ရဲ့ထူးခြားချက်တစ်ခုပဲပေါ့ဒါ object oriented programming တော်တော်များများအကုန်လုံးကအဲ့လိုမျိုးတွားပါတယ်နော် okay အဲ့တော့ဒီမှာကြည့်ပါ all movie matrix ကို9နဲ့စာလိုက်တယ်အဲ့တော့9ဆိုတာအသေးပဲရပါဘာဆိုတော့ one priceနော်ဒီ ticket အစောင်းကို5ဒေါ်လာရောင်းနေလို့ယူစားလိုက်ပေါ့အဲ့တော့သူ့ရဲ့ဝင်ငွေကနော်တဘောက်ရှိရယ်ဆိုရင်ဟာပါလူကြီးဘယ်တော့လာကြည့်တယ်လဲပြန်များအဖြစ်တည်ခြင်းလေဆိုရင်9နဲ့စားလိုက်ဒါဆိုရင်ကျွန်တော်ကနော်9နဲ့စားလိုက်တဲ့အခါမှာဒီရုပ်ရှင်ရဲ့ပြန်များလာကြည့်ရယ်လူဦးရေပြန်ထွက်လာဟုတ်နော်ဆိုတော့ calculation လုပ်ရမယ်ဆိုတော့ရှင်းပြနော်ဘာမှမဟုတ်ဘူးကျွန်တော်ရဲ့ပေးထားတဲ့ matrix g ပေါ်မှာပေါင်းနှုတ်မြောက်စာလုပ်ရတယ်နော် not matrix နှစ်ခုပဲမြောက်လို့ရတယ်နော်အဲ့တော့ဒါကျွန်တော်တို့ဒီငငယ်ကတင်တဲ့တင်ချ matrix လို့ပဲအေးအဲ့ property အကုန်လုပ်လို့ရတယ်နော် okay ဆိုတော့အဲဟုတ်ပြီ visitor ထွက်ပြီဆိုရင်အဲ့ visitor လေးကဒီမှာကြည့်နော် row အကုန်လုံး common 1ဆိုတာ us အဲ့တော့ us ရဲ့ visitor ကြီးဘာမှမဟုတ်ပဲကျွန်တော်ရှာလိုက်တယ်ပြီးရင်အိုက်ကောင်ရဲ့ mean ကိုတွက်လိုက်တယ်ဒါဆိုရင်ဒါ US မှာ Jackie Chan ရဲ့သူ့ရဲ့ visitor တွေကနော်တရက်မှာ84အနည်းဆုံးရှိရစပြီဒါမျိုးချက်တော့ကဟောပေါ့အပြည့်ထုတ်လို့ရ Okay so this is all about remaining vector and matrix နော် vector နဲ့ matrix မှာဂျန်နဲ့အကြောင်းအရာလေးကျွန်တော်ပြန်ဖြည့်ပြောတာဖြစ်
ဖြစ်ပါတယ် any question လိုက်ဝရလား sorry เนาะဒီနားမှာကျွန်တော်နည်းနည်းညံတော့မှမသိဘူးเนาะစိတ်မပူပါနဲ့ကျွန်တော်ခုဒါမေးကိုအမှန်တော့ရိုက်စီခြင်းတယ်เนาะအော်လိုက်ရိုက်ပါလိုက်ရိုက်ဖို့အဆင်ပြေနေတယ်ကျွန်တော်ခု service မှာကိုကျွန်တော် chat box ထဲမှာထည့်ပေးလိုက်ပါเนาะ okayအော်ဆရာတို့လောက်မေးချင်တယ်ဆရာရပါပဲ။ဒါဥပမာကျွန်တော်တို့ဒီ matrix မှာကျွန်တော်တို့အခုစက္ကား3ကားရှိရပေါ့။နောက်တဲ့တက္ကသိုလ်တိုးချင်ကြတော့ matrix ကိုအတစ်ကနေပြန်ဆောက်လာလားဒါမှမဟုတ် matrix တစ်ခုကိုဆောက်လိုက်ဒီလိုပေါ့နော် matrix တစ်ခုကိုဒီဆောက်လိုက်ဆောက်ပြီးတော့ how matrix နဲ့ခုနလိုပဲ row by ပြန်လုပ်ပေါ့ရှင်းမမီစက္ကားတက္ကထည့်ခြင်းပဲပေါ့ဟုတ်တယ်မလားစက္ကားတက္ကထည့်ခြင်းပဲဆိုရင်ဒီဘိုင်းပြန်လာမှာပဲဒီမှာ data point တစ်ခုပဲအဲ sorry စကားစကားဆို data point နှစ်ခုပါမှာပေါ့ဟုတ်ပါနော်ဥမာကျွန်တော်ဥမာစကားစကားထက်ပြန်ပေါ့နော်ဆိုတော့ဒီကောင်တဘောကတော့ဟိုဒီ movie 3ပေါ့နော် movie 3အဲကောင်ကကျွန်တော်ကနော်ဘယ်လိုပဲဆိုရင် matrix ပဲ sorry matrix ပဲနော်အဲ့ matrix မှာကျွန်တော်က data ကဘာဖြစ်မလဲ data ကကျွန်တော်ကเนาะဒီမှာဒီအိုက်ဇက်ကရဲ့เนาะ data point နှစ်ခုထည့်ရမယ်တစ်ခုက US တစ်ခုက non US okay ပြီးရင်ကျွန်တော်ခုနပြောပဲ number of row ကကြတော့သူက1ပဲဖြစ်မယ်အာ number of column ကတော့2ဖြစ်မယ် by row အပြင်ထည့်မယ်လို့ပြောလိုက်ဟုတ်နော်ပြီးရင်တော့ဟာလာဒီနားမှာကျွန်တော်တို့နေဦးနော်တခါပဲရမှာကစမ်းကြည့်မယ်နော်အဲ့တော့ dimension yes dimension name ကိုကျွန်တော်ကဟိုနာမည်ကိုထည့်ရမှာအောင်ဇာတ်ကားနာမည်ကိုထည့်ရမှာပေါ့နော်ဆိုဇာတ်ကားနာမည်ကျွန်တော်ကထားပါတော့name name no name name equal ကျွန်တော်က this ပဲအမဲဒီမှာ title ကကျွန်တော်အမှန်ဒီမှာဖန်တီးရနော် title tree ဆိုပြီးတော့ဒီမှာကျွန်တော်ဖန်တီးမယ်ဆိုရင်ဒီ title ရဲ့နာမည်ပေါ့စကားနာမည်ပေါ့နော်အဲမရှိပြီpolis to we do ပေါ့အဲဟုတ်နော်ဒါနာမည်တစ်ခုဖန်တီးလိုက်တယ်နော်ဖန်တီးပြီးအဲ့နာမည်ကို di dle 3 e 3 comma now region အားကျွန်တော်မဖန်တီးရောဘူးအပေါ်ကရှိရပဲယူလိုက်နော်ဆိုရင်ဒါစကားတကားထည့်မယ်ဆိုရင်ကျွန်တော်ကဟိုက title ပဲဖန်တီးလိုက်တယ်ပြီးရင်ကျွန်တော် matrix တစ်ခုဟန်ဒီပါအနည်းရောနော်ဒေတာဒီလိုထည့်ဖို့မရအောင်โอเคဒါဆိုရင်ခုနလိုပဲထပ်ထည့်ရမယ်တဲ့နော် watch 3 oh c oh man ရပြီ sorry ဒီမှာနော်ပြေးပါမီနော်ဘာကြံပါမလဲဆိုတော့ဒီမှာ comma ကြံတွေ့နော်ဒီနားမှာဒီ comma ဘေးမပါပဲအတွက် error တက် okay so yes နော်ရပြီ okay so movie 3matrix တခုထွက်သွားပြီနော် movie 3ဒါ matrix တခုထွက်သွားပြီဒါစကားတကားတိုးမယ်ဆိုရင်ဆရာပါပြောပါမယ်ဒီ all movie ရဲ့မှာဒီ r ဘိုင်းလုပ်တဲ့အခါမှာကျွန်တော်က movie 3 way ထည့်ပေးရဒါဆိုရင်ကျွန်တော်ဘာဖြစ်သွားလဲဆိုတော့စကားတကားဒီမှာတိုးသွားတယ် okay ရပါတယ် okay ဆက်ဆက်ကြည့်ပါဆက် okay နော် somatrix ရဲ့တဘောတရားအဲ့လိုမျိုး matrix တွေကိုပေါင်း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 အားပြီးတော့ထည့်တယ်။ဒါကဒီကိစ္စကြောက်ပါပြီ။ဟိုပြောချင်တာတော့ဟိုအခုကဆရာတို့ data type တွေ data structure တွေကိုနားမယောင်သင်ခြင်းလို့ကျွန်တော်ကဟိုဘယ်လိုခေါ်မလဲသင်နေတာပေါ့နော်။တကယ်တော့တကယ်ဒီ data kain နဲ့ data frame အဆင့်ကိုမြောက်သေး။ data frame အဆင့်ဆိုရင်တော့ဒီထက်ပိုးပဲ why ပေါ့เนาะဆိုတော့ဒါကကျွန်တော်ကဟို
ကျွန်တော်တို့ chemistry နဲ့ပြောရင်ဒါ molecule တွေကိုကျွန်တော်က item တွေကိုတင်နေရ element တွေကိုတင်နေရပေါ့အဲ့ဒီမှာဖြည်းဖြည်းချင်းပေါင်းပေါင်းပေါင်းဝင်နောက်ဆုံးကျွန်တော် structure ကြီးဖြစ်တဲ့အထိကျွန်တော်ကတွားမှာပေါ့နော်ဆိုတော့ data frame မရောက်သေးတဲ့အတွက်ဆက်လို့တကယ်တော့လောက်ရမယ်အကြောင်းပါပဲအရန်ရှိနေတဲ့သဘောဖြစ်တာပေါ့နော် okay ဟုတ်ပြီဒါဆိုရင် beta matrix ကျွန်တော်တပောင်းနဲ့ရပါလိုက်เนาะဆိုတော့ရပ်မယ်ဆိုရင်ကျွန်တော်ကမာဒါမျိုးကိုပြေးလိုက်ပြီးရတယ်ဒါဆိုရင်ဒါ BY ပေါ့သူအကြောင်း BY ပေါ့အစဉ် BY ပေါ့ဒါအောင်ကမကင်တော့ပေါ့စဖြင့် MVP ကျွန်တော်ကိုယူစားပြီးရတယ်เนาะဆိုတော့ဒီမှာcoding line number 1268ခဏဖြောက်လိုက်တယ်တပောင်းပဲเนาะဆိုတော့ဘာလို့ဖြောက်လဲဆိုဖြောက်ခါရင်ကျွန်တော်မှားပြီးတော့မနှိပ်မိဘူးဗျာမနှိပ်မိကျွန်တော်မဖြတ်မိဘူးဗျာအဲ့လိုမျိုးကောင်းတယ်ပေါ့ဗျာเนาะဒါကြောင့်ကျွန်တော်ကsub lever เนาะ sub session นี้เนี่ย lever นี้ผ่านดีกว่าซะถ้าจ้องပြောချင်တာเนาะโอเคซอဟုတ်ပြီจะประชาบามีผู้ရှိบ่อ๋อโอเคเสียหัวไอ้นี่ matrix เหมี่ยวได้อาคาจ้ะတော့เลยเบลูเบลูหัวต้องยามมาเลยไม่ได้เสียဥပမာเหมี่ยวเหมี่ยวเหมี่ยวเลยซะมา matrix 2คู่เหมี่ยวไว้ยาเลยออดามาหมดยิงจม matrix ကို matrix เทอูปอจม่าอะมาคุณငါးနဲ့ကျွန်တော်စားပြရတယ်တွေ့ရမှာဒါဆိုရင်ဒီ matrix A ကိုငါးနဲ့စားတယ်ဆိုပေမဲ့ရှိမြဒါပြီးအားလုံးကိုငါးနဲ့စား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 အဲ့လိုငါးပြီနဲ့ဟိုစားတော့ပေါ့အဲ့အဲ့လောက်ကိုကျွန်တော်ကဒီ matrix A ကိုဝင်ပြီးတော့ကျွန်တော်ကဟိုလုပ်တယ်လို့ခေါ်ပေါ့နော်ဥမာထားပါတော့ကျွန်တော်ဒီမှာ matrix နှစ်ခုနော်မြောက်မြောက်ကြည့်အောင်နော်မြောက်ကြည့်အောင်အဲ့ multiply နော် multiply ကျွန်တော်ပါလို့ပါမယ်ဆိုရှင် movie เนาะ matrix 1နဲ့ movie matrix 3နဲ့ကိုမြောက်လိုက်အဲနေเนาะတစ်ခါတစ်ပြီကျတော့ဒီ dimension မတူရင်မြောက်မြောက်အဲ့တော့2နဲ့မြောက်ပါတယ်2နဲ့က dimension 2ပဲเนาะ okay ဆိုတော့ဒီမှာ enter နှိပ်ကြည့်ပါ okay ဆိုရင်ဒါပြီးသွားပြီဆိုတော့ဒီမှာကြည့်ပါမြောက်ဟုတ်ပါเนาะခုနနှစ်ခုဟုတ်ပါနော်ဒီရမက်ထရစ်ကိုဒီရမက်ထရစ်နဲ့မြောက်ချလိုက်တော့ဒီမှာကဏ္ဍကြီးထွက်လာပေါ့โอเคโอเคနားမလည်နော်အဲ့လိုပေါင်းမမြောက်စားလို့ရတယ်ပေါ့နော်အဲ့လိုပြောချင်ပါတယ် yes နော်အဲ့ဆိုရင် reason ရောက်တာရှိရောโอเคဆက်မယ်နော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့အာမာထူးခြားတဲ့တစ်ခုက factor လို့ခေါ်တယ်နော်ဒါကိုကျွန်တော်တို့အရဲ့ထူးခြားမှုတစ်ခုလို့ပြောလို့ရတယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့data တွေမှာ service မှာအားလုံးတည်တယ်တချို့တော့ data တွေက integer နဲ့ကျွန်တော်တို့က data ကောက်တယ်ဒါပေမဲ့အဲ့ကောင်ကြီးကဂဏန် numeric nature မဟုတ်ဘူးcategory nature เนาะဥပမာဆိုရင် mafime ပေါ့เนาะ mafime ဆိုရင်ကျွန်တော်က male ပို့မရိုက်ဘူး male ပဲမရိုက်ဘူး f ပဲမရိုက်ဘူးကျွန်တော်က1 2တာမျိုးကြံမရိုက်ရိုက်เนาะအဲမို့ yes or no yes or no ဆိုရယ် y ပို့ n ပို့မကောက်ဘူး1 0အဲ့လိုကောက်ဆိုတော့အဲ့လို data တွေကကျွန်တော်တို့เนาะ armor တိတက်ကျွန်တော်တို့က factor အဖြစ်ကျွန်တော်ကဖန်တီးရေเนาะကျွန်တော် stator မှာသုံးဘူးပဲဆိုရင်ကျွန်တော် recode ပြန်လုပ်တာပေါ့ stator ကြပါပြီเนาะ SVSS ဆို filter လို့ကြလို့ stator လို့ကြတော့ numeric နဲ့အရင်ထည့်ပါထည့်လိုက်တယ်အဲ့ထည့်လိုက်တဲ့ numeric ကို label value ပေးတာပေါ့เนาะဆိုတော့အဲ့လိုပုံစံမျိုးကျွန်တော်ကလုပ်ကြတယ် stator လို့ r လို့အဲ sorry SVSS ဆိုတာတို့ပေါ့ r ကြတော့တို့ကအဲ့လို data မျိုး special category တခုထားထားတယ်အဲ့ category ကို factor လို့ခေါ်တယ်ဟုတ်နော်အဲ့တော့ဒီမှာကျွန်တော် note စီရေးထည့်ပေးထားတယ် factor ဆိုတာဘာလဲ factor ဆိုတာ category အနေနဲ့တုံးကျင်လို့နော်အဲ့တော့ဥပမာ limited number of different value ရှိတယ်ဥပမာ10ခု
out တော့ပေါ့နော်ဈေးကူ15ခုအားများရင်ကြတော့ category အများများပါမှာပေါ့နော်ထားပါ limited number different value ရှိတယ်အဲ့ data ဒီများသောဖြင့် integer value အဖြစ်ကျွန်တော်ကောက်တယ်ဒါပေမဲ့အဲ့ integer value အဖြစ်နော်အသုံးမပြုဘဲနဲ့ကျွန်တော် category အနေနဲ့သုံးမဲ့နော်အကြောင်းအရာတွေအကုန်လုံးကို factor လို့ခေါ်တယ်အဲ့တော့အဒီအာမာဖက်တာတော့ကျွန်တော် numerator ပဲကျွန်တော်ကတိမ်မှုရပဲ integer ပဲတိမ်မှုရတယ်နော်နောက်ခုဆုံးကျွန်တော်နမူနာပြတော့ပြီ okay so factor ဆိုရဲ့တဘောတရားကိုနားမဲ့ပြီးလို့ထင်တယ် okay အဲ့တော့ဒီ factor ရဲ့ function မှာနော် argument နော်အရေးကြီးရဲ့၄ခုရှိရဲ့နံပါတ်1က data ပေါ့နော်ဒီ factor ဖြစ်မဲ့ categorical data လို့မဲ့ဒီ categorical data ဒီ string တော့မဟုတ် integer ဖြစ်မဲ့တို့တော့ decimal တော့မဖြစ်အောင် okay ဆိုတော့ whole value တော့မဟုတ် string ပေါ့နော်အဲ့လိုဖြစ်ရမယ်ဆိုတော့နောက်နံပါတ်2က level နော် level ပြီးလို့ရပြီ level ဆိုတာဘယ်နဲ့ခုပါတယ်ပေါ့เนาะ category ဘယ်နှခုပါတယ်ပေါ့ကျွန်တော်ဟို state တင်ပူးရဲ့ SPSS တင်ပူးရဲ့ဆိုရင်ဒါ value label ကိုပြောချင်တာเนาะ value label ဘယ်နှခုပါလဲဥမာကိုက yes no ဆိုရင်နှခုပဲပါမယ် may fee may ဆိုရင်နှခုပဲပါမယ် low medium high ဆိုရင်3ခုပါမယ်အဲ့လိုမျိုးပေါ့เนาะ mom ဆိုရင်12ခုပါမယ်အဲ့လိုမျိုးကျွန်တော်ပြောချင်တာเนาะ day ဆိုရင်ဒါ monday juicy friday ခုနှစ်ခုပါမယ်အဲ့လိုမျိုးကျွန်တော်က level ဆိုတော့အဲ့ဒါကိုပြောချင်တာဟုတ်နော်အဲ့ level ကိုမှကျွန်တော်ကဘယ်လို label ပေးမှလဲဆိုရယ် label ဆိုတာပြန်ရှိမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဒီပေးထားတဲ့ factor တွေကတချို့ data တွေက order စီရမယ်ဆိုတော့ ordinal categorical variable တွေဖြစ်တယ်တချို့ variable တွေက ordinal စီလို့မရဘူးjust nominal categorical data တွေဖြစ်တယ်ဟုတ်နော်ဆိုတော့အဲ့ဟာကိုကျွန်တော်တို့ကဘာပြောလို့ရလဲဆိုတော့အားလုံးက factor အဖြစ်အားမှာတိစောက်ကြရတယ်မဟုတ်ရင်ကျွန်တော်တို့ကနော်ဒီ data တွက်ချက်မှုမှာသူကအချို့နေရာမှာ factor ဖြစ်မနေအလုံးမလုံးပေါ့နော်ဒါကြောင့်ကျွန်တော်က factor ဆိုတာကိုအထူးတည်းကျွန်တော်ရဲ့နော်ဒီအာမတင်ရတယ်နော်โอเคကျွန်တော်စပြီးတော့ရှင်းပြမယ်အရင်ဆုံးကျွန်တော် h ဆိုရဲ့ data ပဲကိုကျွန်တော် numerical ထည့်လိုက်နော်အဲ့တော့ကျွန်တော် integer whole value numerical 10နော်10 3 5 6 7 8 9 10 11 12 12ခုကျွန်တော်ထည့်လိုက်ဟုတ်နော်ပြီးအဲ့ဒီa school ဆရာတို့ကြည်ပါ class of a school ကြည်ပါရင်ဘာပဲဖြစ်မယ်ဆို numerator ပဲဖြစ်ပြီဟုတ်နော်ဘာဖြစ်လို့ကျွန်တော်ထည့်လိုက်တာ numerator ပဲထည့်လိုက်တာဆိုတော့အဲ့ပါကြီးကိုကျွန်တော်က factor အဖြစ်ပြောင်းရမယ်ဘာကြောင့်လဲကျွန်တော်ခုနပြောတယ် 10d low နဲ့ high ကိုကိုစားပြုခြင်းဆိုတော့ကျွန်တော်ကနော်ဒီမှာကြည်ပါ low နဲ့ high ဒီ order စီလို့ရတယ်ဒါကြောင့်ကျွန်တော် order equal to true လို့ပြလိုက်တယ် okay factor ရဲ့ function မှာအရင်ဆုံး data ပြီးဒုတိယ argument ကနော် order လို့ကျွန်တော်ပြလိုက်တယ်နောက်မှထည့်ပဲရပြတ်တာမရှိနော်ဆိုတော့ဒုတိယ argument မှာကျွန်တော် order equal true လို့ပြလိုက်ဆိုရင်ဘော low နဲ့ high က order စီလို့ရပြီး level ဘယ်နှစ်ခုပါမှာလဲဆိုတော့ကျွန်တော်ဒီထဲမှာရှိတဲ့ဟာနှစ်ခု0နဲ့1เนาะဒီမှာကျွန်တော်ထည့်လိုက်တာ numerical ပဲတို့တော့ကျွန်တော်ဒီမှာเนาะဘာနဲ့ပြထားလဲဆိုတော့ string အနေနဲ့ပြထားတယ်ဆိုတော့ဒီကဟာကိုเนาะ string အနေနဲ့ကုတ်ယူလိုက်ပြီးတော့ level ကိုသူကတတ်မှတ်လိုက်မှာပေါ့เนาะပြီးရင်အဲ့ဒီ0ကို low လို့ပြီးမယ် 1 ကို high လို့ပြီးမယ်အဲ့တော့ဒီအစီအစဉ်မှားလို့မရနော်ဆိုပေမဲ့ဘောက from low to high ကျွန်တော်ဒီ order true လို့ပြီးခဲ့ရင်ဒ
ီဒီကောင်က01ပဲဖြစ်ရမယ်10လို့မရဘူးဒီဘက်ကပဲ high low လို့မရဘူး low high ပဲလို့ရတယ် okay so ဒါ factor ဖန်တီးလိုက်ပြီးတော့အဲ့မူရင်း h ကို h factor ဆိုရဲ object အဖြစ်ပြောင်းပလိုက်မယ် okay so ဒီ command ကိုနားလည်မယ်လို့ထင်တယ်ဒီမှာ command မှာ၄ဘိုင်းပါပဲ data ပါမယ် order စီမှာပါမစီမှာပါမယ် level ဘယ်နှခုပဲပါမယ်အဲ့ level ကို label ပေးမယ်မပေးမယ်ပါ okay so ဒါကိုကျွန်တော်တဆင်ချင်းလုပ်ပြမယ်ဒါကျွန်တော်အကုန်နော်ရေးထားလို့အော်တဆင်ချင်းလုပ်ပြဘယ်လိုလုပ်ပြမယ်ဆိုရင်ကျွန်တော် accept ထဲကိုကျွန်တော်factor of h ဆိုပဲကျွန်တော်ရေးလိုက်ပါဘာမှကျွန်တော်မပေးเนาะဒီတိုင်းပဲကျွန်တော် data ပဲเนาะ argument တစ်ခုတော့ပါမယ်အနည်းဆုံးเนาะ function တစ်ခုမှ argument တစ်ခုတော့အနည်းဆုံးပါမယ်အဲ့ argument က data ကိုပေးလိုက်တယ် okay ဒါဆိုရင် cell image ကြီးပါ class of hf ကမဖြစ်တော့ဘူးဆိုတော့ factor ဖြစ်သွားတယ် okay factor ဖြစ်သွားတယ် soဒီ factor ဖြစ်တော့ hf v ကိုခေါ်ကြည့်ပါဦးเนาะ hf v ကိုခေါ်ကြည့်ပါဦးအိမ်မှာကြည့်0ရယ်1ရယ်ဆိုပဲ label ရှိနေဒါခုနကျွန်တော်ထည့်လိုက်တယ် data set ဒီ data set ဟုတ်မနော် label ရှိနေဒါပေမဲ့ label က01ဒီမှာပဲ01 0ကပါပဲ1ကပါပဲမသိကျွန်တော်ကเนาะမသိတဲ့အတွက်ကျွန်တော်ကအခုဒုတိယအဆင့်မလုပ်နိုင်မယ်ဆိုတော့เนาะ accept ခုနရေးရဲ့ပုံစံမှာเนาะ label ဆိုတော့ကျွန်တော်ကเนาะ label နဲ့ဒီဟိုအနေကိုเนาะဒီမှာ factor of label ဆိုပြီးတော့ကျွန်တော်ကမပေးရမယ်ဆိုတော့ row နဲ့ height နဲ့ဆိုပြီးတော့ပေးလိုက် okay ဆိုတော့ enter accept ကိုပြန်ကြည့်ဟောဒီမှာကြည့်ဟုတ်ပြီเนาะဘာဖြစ်သွားပြီဆိုတော့1က high 0က low ဟုတ်ပြီเนาะမြင်တယ်เนาะဆိုတော့ကျွန်တော်တို့ဒီခုနကျွန်တော် 01 ကို low high အဖြစ် label တတ်ပေးလိုက်တာတကယ်လို့ကျွန်တော်ဒီမှာเนาะ high low ကိုတတ်ကြည့်ပါဘယ်လိုဖြစ်မလဲhigh view တတ်ပါရင်လက်ခံတော့ပဲเนาะပြီးရင်ဒီမှာကြည့်ပါ high view ဟောဒီမှာဘာဖြစ်သွားပြီဆိုတော့1က low ကြီးဖြစ်သွားပြီးတော့0ကြီးက height ကြီးပြောင်းသွားဆိုတဲ့ဘောကတွေ့ရเนาะ label မှတ်တက်လိုက်တာဟုတ်เนาะ label မှတ်တက်လိုက်တာအဲ့ဒါကျွန်တော်เนาะလဲသွားတယ်ဒါကြောင့်ကျွန်တော်ကဘာလုပ်ရမလဲဆိုရှင်เนาะကျွန်တော် label တက်တဲ့အခါမှာဖြစ်နိုင် low to high ကိုကျွန်တော်ကတေချာเนาะစဉ်းစားပြီးတော့တေချာမှောင်တက် okay so ဒါကြောင့်ကျွန်တော်က level နဲ့ဒီ level နဲ့ကိုဖြစ်နိုင်ကျွန်တော်ကအတူတူပေါ့เนาะနှစ်ခုလုံးကျွန်တော်ကထည့်ပြီးတော့ရေးဒါမှ oh 0က low 1က high ပေါ့အဲအဲ့လိုကျွန်တော်ကပို့ပြီးတော့တည်တော်เนาะ okay so ဒါကိုကျွန်တော်ပြင်လိုက်မယ်ဒီကဖြတ်လိုက်နော်ဒါဆိုโอเคအဲ့မှာကျွန်တော်အခု order ထည့်တာနဲ့မထည့်တာနဲ့ဘာကွာလဲကြည့်အောင်နော်ကျွန်တော် order အခုမထည့်သေးဘူးနော်၃ခုပဲပေါ့ argument ၃ခုပဲ data label label argument ၃ခုပဲနော်အဲ့ argument ၃ခုကြည့်ကြည့်ပါဟောဒီမှာ high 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 low high မှန်သွားပြီနော်မှန်သွားပြီအဲ့တော့ဒီကောင်ကတကယ်မှန် ordinal ဒါပေမဲ့ကျွန်တော်က order equal to true လို့မထည့်ပါဘူးเนาะမထည့်ပါဘူးဆိုရင်เนาะကျွန်တော်တို့ equal man ကြီးကျွန်တော်ရိုက်ကြည့်အောင်เนาะဒါ number ဘာပါလဲ1 2 3 4 okay 1နဲ့เนาะ4နဲ့ကျွန်တော်เนาะအားပြီးကျွန်တော်စစ်ကြည့်ပါ condition so we need what accept ဆိုရဲ့ data တွေကเนาะဒီ indent number 1ဒီပဲ
greater than ASAP ထဲက number 4 greater than ဖြစ်ပါတလားလို့ကျွန်တော်သူ့ကိုမေးလိုက်တယ် okay ဘာဖြစ်မယ်ထင်တယ်ခု under 2ဘာဖြစ်မယ်ထင်တယ်မသိဘူးเนาะနှိပ်ကြည့်ဒီမှာကြည့် any ပဲဘာမှအသေးပဲမရှိဘူးပဲ greater than ရပဲမြင်ငေါ့ဘူးပဲเนาะဘာပြပါမေးနေရတော့ဘယ်အဲ့လိုသာဖြစ်เนาะဘာကြောင့်ဘာကြောင့်လဲဆိုတော့ကျွန်တော်ကဒါဟာ order လို့မထားလို့ဒါကခုမှဟို categorical nominal ဖြစ်နေလို့ပေါ့เนาะဒါကိုကျွန်တော်က row height ဒီ ordinal ဖြစ်ရမှာဆိုရဲ့အကြောင်းကို order equal to true လို့ထည့်ပေးလိုက်ရင် okay ခုနပေါ်ရဲ့ပုံစံမဘာပြီးပါသွားလဲဆိုဒါပြီးပါသွားလဲခုနဒီနားမှာဒါပြီးမပါ okay so ဆိုရင်ညဘော order ဖြစ်ကြောင်းပေါ့ ordinal data ဖြစ်ကြောင်း factor ကဘာပြီးနဲ့ညွန်ပြနေပဲဆိုရင်ဒါပြီးနဲ့ညွန်ပြဟုတ်နော်အဲ့ချိန်မှာခုနကျွန်တော်ရဲ့ဒီမေးခွန်းကိုပြန်မေးလိုက်နော်ပြန်မေးလိုက်ဘာဖြစ်နေထင်မို့ true လို့ဖြစ်နော်ဘာကြောင့်မှန်နေ1ကဒီမှာ b မှာရှိရော low ထက် greater than g ရာမှန်နေအဲ့လိုဖြစ်ပြီ okay ရှင်းပါမယ်နော် so factor မှာအရန် q ဆက်ရတာကကို create လုပ်မဲ့ factor က categorical nominal categorical ordinal okay so factor ကြောင်းလိုက်နိုင်တာဒီအဲကျွန်တော်တဆင်ချင်းကျွန်တော်ရှင်းပြတကယ်တော့ဒါအဲ့လောက်အစီအမလို့နော်ကျွန်တော်ဒီတစ်ကြောင်းနဲ့ဒီတစ်ကြောင်းနဲ့ဆိုရင်ရပြီနော်ဒါပေမဲ့ဆက်လို့အခုမှ factor ကိုစတယ်ဒီအတွက်ကိုရှင်းပြပေးရဖြစ်ပါတယ် any question ဟုတ်ကဲ့ဆရာ factor နဲ့တော့မဟုတ်ဘူးဆရာခုနကလေဆရာဒီဟိုဒီတွင်းထားတဲ့ x မှာလေးစက်နှလုံးကိုရှည်လိုက်တော့လေအဲ့ဒီဥစ္စာကအများကြီးဆိုလို့ရှင်သူ့ရည်လို့ရတဲ့ဟာရောရှိလားဆရာညီလေးကရည်ရယ်ဆိုတာဒီဩဒီထဲမှာပါတဲ့ဒီအရေးအတွက်ကိုရည်ရဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ရှိမယ်ရှိမယ်ကောက်မယ်ထင်တယ်I'm not sure but ရှိတယ်အဲ့လိုပဲပြောရတယ်ကောက်ဖြစ်မှာနော် something I don't know except မဟုတ်က factor ကိုကောက်မလို့မရရှိမယ်ချပေးမယ်နော်အဲဒါပေမဲ့ဒါကကိုကဟိုဟိုပြောချင်တာဒီတစ်ပိုင်းတစ်ပိုင်းလေးကျွန်တော်တွားနေတယ်နောက်ပိုင်းမှာတကယ်တော့ဒါ၄ကဟိုပြောပြောမယ်တကယ်သုံးမဲ့ခါမှာဒါ၄ဒီတိုင်းမဟုတ်ဘူးဒါကကျွန်တော် object အကြောင်းကိုရှင်းပြနေလို့နော်အာညီမေးတိကျနေကောက်နေပါရဲ့ကျွန်တော်တို့ဒီ library package ကြီးကျွန်တော်က install လုပ်မယ်အဲ့ကြောင့်အဲ့ဟဲမှာပါတဲ့ function တွေအများကြီးရှိပြီအဲ့ဒါကိုတုံးမယ်နော်ဆိုတော့ပြောချင်တဲ့အသေးပဲကကျွန်တော်ခုတွားနေတဲ့ပုံစံကဒီ r ရဲ့ base concept ကိုပဲကျွန်တော်ရအောင်အရင်တွားနေရပေါ့ data type နဲ့ data structure နဲ့ကိုပြောနေရဟော data type နဲ့ data structure ပြီးတော့ရင်ကျွန်တော်က divide ဒီ package ကြီးတွားမယ်နော်အဲ့ package ကြီးမှာဒီဘုံကအကောင့်လောက်ချင်တာကြီးရှိတယ်နော်အဲ့ကြတော့ကျွန်တော်ဟိုဟိုဟိုထည့်ပြောပေးမယ်ဆိုတော့ဒါဒီနေရာမှာကျွန်တော်အမေရိုးရိုး function ကောက်မရတော့နော် okay okay ဆရာ okay ဟုတ်ကဲ့ဟုတ်ကျေးဇူးပါဆရာ yes yes ရမယ်ရနော် subset ရှိပါတယ် okay ဟုတ်ပြီဆိုတော့ကျွန်တော်နည်းနည်းလေး set နော်အဒီခါကျွန်တော် set better sess ပေါ့နော် better လို့မတုံးအောင် sess အကြောင်းကျွန်တော်ထည့်မယ်ဆိုရင်သူကဆရာတို့ပြောကြည့်ပါအောင် categorical လားအဲ sorry nominal လား ordinal လား nominal ပဲဆရာ yeah nominal ပဲဟုတ်ကြအောင်ကျွန်တော် image set ဆိုရဲ better တစ်ခု data တစ်ခုတည်ဆောက်လိုက်တယ်ဟုတ်နော်တည်ဆောက်လိုက်တယ်ပြီးရင်ကျွန်တော်သူ့ရဲ့ class ကိုခေါ်ကြည့်လိုက်တယ်ဒီမှာ character okay နော်ခုနကကျွန်တော် image နော်ဒါက numerical so ဒီမှာ factor မှာကျွန်တော်ရှင်းပြပြီးပြီ factor မှာ data ဒီ string နဲ့ရပဲ integer ပဲရ okay အခုကျွန်တော်
ဒီခါ string နဲ့ပြပြီ greater okay အော်အဲ့ကောင်ကျွန်တော် federal အဖြစ်ပြောင်းလိုက်တယ်ဒီမှာကြည့် federal function လေးလုပ်လိုက်တယ်ခုန greater ကိုပြောင်းချလိုက်ဒါဆိုရင်သူကဘာဖြစ်သွားလဲဆိုတော့ federal ဖြစ်သွားတယ်အော် class ကိုပြန်ခေါ်ကြည့်ပါ federal ဖြစ်သွားတယ် okay ရပ်နော် so ဒီ federal ကိုကျွန်တော် print လုပ်ကြည့်လိုက်တဲ့အခါမှာနော်ခေါ်ကြည့်လိုက်တဲ့အခါမှာဒီမှာကြည့်ခုနထည့်လိုက်တဲ့အတိုင်း may fee may fee may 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 so ကနန်sorry ဟောပေါ့ value 5ခု level 5ခု okay so ဒီမှာကြည့်ကြားမှာ greater than less than မပါဘူးထို့ကြောင့် just nominal okay ကဲဟုတ်ပြီ animal ဒါပဲတခုဖန်တီးပြမယ် animal better ပြောင်းမယ် better ဟောဒါပဲ animal အော်တင်းနှစ်သုံးဝေး lever တင်းနှစ်သုံးဝေးအော်ညီမတို့ဒီမှာဘာထူးခြားမှုတွေ့ပေါ့နော်ဒါပဲကြည့် lever view ကြည့်ဒီမှာကြည့်ဘာထူးခြားမှုတွေ့ဒီ lever view နဲ့ဒါ view နဲ့ကြည့်ပါရင်ဘာထူးခြားတွေ့ဒီနှစ်ခုအခ္ခရာစင်ဟာ Yes နော် Yes အဲ့တော့ lever ဒီကျွန်တော်ကဘာမှ define မလုပ်ရင် automatic သူကဒီ alphabet အတိုင်းစီဓာတုရဲ့နော်ထူးခြားချက်ဒါပေမဲ့ကျွန်တော်တို့အချို့အကြောင်းအရာတွေမှာကျွန်တော်က alphabet နဲ့စီဖို့မရတဲ့ကိစ္စရှိအဲ့ကြောင့်ကျွန်တော်ကအထူးတည်းပြန်ပေးရ Okay so ပြောချင်မှာကျွန်တော်တို့က option တွေရှိတယ်မတုံးရင်ဟို default ကိုယူသွားမယ်ဒါပဲတုံးရင်ကျွန်တော်တို့ကကျွန်တော်လိုချင်တဲ့အတိုင်းသူကထည့်ပေး Okay အော် level ကိုထည့်ပေးအကြောင်းအရာကဘာလဲဆိုရင်ကျွန်တော်တို့လိုချင်တဲ့အတိုင်းစီစီချင်တာဟာ level ပဲဟုတ်နော်ဟိုမှာဒီမှာကျွန်တော်က federal ကိုပဲပေးလိုက်တယ်နော်ဒီ federal ဆိုရဲ့နော်ဒါပြီးကျွန်တော်ပြန်ကူလိုက်နော်ဒီ federal ဆိုရဲ့ဒီကောင်လေးကိုကျွန်တော်ကနော် option အနေနဲ့ lever ဆိုပြီးတော့ကျွန်တော်နော်ထည့်မယ်သူ့ကိုကျွန်တော်ကနော်ကူလိုချင်တဲ့ပုံစံမေးဖီမေးorder ပေါ့ကိုလိုချင်တဲ့အနေဒီစရည်ချင်တဲ့ဟာကိုကျွန်တော်ဒီလိုပေးပြီဆိုရင်နော်ဆိုရင်ဒီမှာကြည့်ပါနော်ဒီမှာကြည့် may female ဖြစ်သွားတယ်ရှင်းပါမယ်နော်ဆိုတော့ပြောချင်တာ e option မပါရင်ထဲ့မဲ့ level ကဒီက a to z စီသွားပြီမဟုတ်ဘူးကျွန်တော်တို့ကကိုလိုချင်တဲ့level အတိုင်းစီစီချင်နေဆိုရင်ဒီလိုမျိုး level ကို c နဲ့ c combine function နဲ့ကိုလိုချင်တဲ့အတိုင်း c ရေးရတယ်အဲ့ c ရေးတဲ့အခါမှာအနှိမ့်ဆုံးကစရေးရတယ်အနှိမ့်ဆုံးဆိုတာကိုပေးချင်တဲ့ဟိုဟွာစရေးရတယ်ဟုတ်နော်ဆိုတော့ဥမာ day monday year ဆိုတာမျိုးဆိုရင် monday tuesday july friday ပါအဲ့လိုမျိုးပေါ့နော် january february march april အဲ့လိုမျိုးအဲ့လိုမပေးရင်တို့ကဘယ်အစမလဲဆိုတော့ A အစ April အစအဲ့လိုဖြစ်သွား Okay ဆိုတော့ဒါကျွန်တော်တို့ဒီ lever lever ကိုဘာလို့ထည့်ရေးရလဲဆိုရဲ့အကြောင်းအရာကိုရှင်းပြเนาะ Okay ဟုတ်ပြီကဲဒါကားမယ်အာညီမေဘု TPP ဒါပါမယ်ဆိုရင် ordinal เนาะ high low ဒါကျွန်တော်ပြပြီးပြီအဲ့တော့ high low median better so okay ဒီမှာကြည့်ဒါခုနကျွန်တော်ပြောရဲအကြောင်းပါပဲနော်သူကဗာနေမဲ့ data ထည့်လိုက်ဆိုတော့ mf နဲ့ data ထည့် okay mf နဲ့ data ထည့်လိုက် string ကိုနော်ဒီမှာကြည့်ပါရင်ကျွန်တော်က mf နဲ့ရှိသူကကျွန်တော်က mf နဲ့မကြိုက်ဟာမကြိုက်တော့ကျွန်တော်ဘာဖြစ်အောင် lever ရဲ့ဒီ federal တွေက level ကိုပြောင်းချဘယ်လိုပြောင်းချ female male လို့ပြောင်းပြစ်ချင်အဲဒါမျိုးကျွန်တော်ကအထူး
ဒီကိုတလိုင်းတက်တက်ရေးရင်လည်းကြာတယ်အဲ့လိုတလိုင်းတက်တက်တက်မရေးခြင်းခုနကို Federal Pandi ကလေးကအနောက်ကရင် level ကိုထည့်ပေးလိုက်တယ်ကြာ Okay so ဒါကျွန်တော် level Pandi လိုက်တယ်ပြီးပြန်ခေါ်ကြည့်ပါဟော FM ကဖီမီမီဖြစ်သွားတယ်ကနဆိုပြောကြမှာဘလို stream လာတာကိုပြောင်းခြင်းနဲ့เนาะ level value ပေးလို့ရမယ်ဆိုတာမျိုးကိုပြောခြင်းတယ်ဆို UD ကျွန်တော်က summary ပေါ့เนาะ survey better ဆိုတာဘယ်ဟာဖြစ်မယ်ဒီကောင်เนาะ survey better ကိုကျွန်တော် summary ခေါ်ပြเนาะအော်ခေါ်လိုက်ပါမျိုး5ခုရှိရဲ့1 2 3 4 5criteria နော်ဆိုဥမာဟိုအဲ့နှစ်တုံးကြီးတွက်လို့မရဘူးပေါ့နော်မပြဘူးပေါ့ဒါကကျွန်တော်က survey vector ကိုခေါ်ကြည့်ရအဲ့တော့ survey vector ကဘာလဲဆိုရင်ဒီမှာကြည့်နော် criteria ပါပဲ vector တစ်ခုဒါပေမဲ့ကျွန်တော်က vector အဖြစ်ပြောင်းလိုက်တဲ့နော်ဒီမှာ vector အဖြစ်ကျွန်တော်ပြောင်းလိုက်ပြောင်းလိုက်ပဲကောင်းရဲ့ summary ကိုခေါ်ကြည့်เนาะမာတွေ့ဆိုတော့ဒီဘက်ကမိဘနေအောင်ဖီမိဘနေအောင်ဆိုတာဒါဒါပဲပါเนาะဆိုတော့ပြောချင်မဲ့ဘောကခုနညီဘေးကောင်းပုံစံမျိုးပေါ့ကောင်းอ่ะကောင်းဆိုတာခုနညီဘေးပြောချင်မဲ့ပုံစံဒါမျိုးများလာတော့မသိပေါ့เนาะဆိုတော့မာဒီကောင်းပေါ့ခုနဟာရဟာเนาะကြည့်အောင် low highနော် low height ကိုကျွန်တော်ဒီမှာပြန်ပြမယ်ဆိုတော့ကျွန်တော်ဖန်တီးလိုက်တယ်ဖန်တီးပြီးတော့ကျွန်တော် summary of hf ပြလိုက်ဒီမှာ low 6ရောက် high 6ရောက်ဆိုတာဟောပြပြီဟုတ်နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟောပြပြီး comment တွေတုံးရတယ်ပေါ့နော်ဟုတ်တော့ဆိုရင်လည်းဘောဒီ summary of hတို့ကျွန်တော်ရေးရင်ဒီလို UI ထွက်ပါဟုတ်ပါနော်ကျွန်တော်တို့ x ကခုန101010ဒီကိုထည့်ပါဦးသူရဲ့ x ကစာမီယာတရားဒါပေမဲ့တကယ်တမ်းတော့ဒီကောင်ကကျွန်တော်က10ကထည့်ထားတာ numeric အဖြစ်အလုပ်လုပ်မှာမဟုတ်ဟုတ်ပါနော်ဘာအဖြစ်လုပ်လို့မှာဆိုတော့ category အဖြစ်အလုပ်လုပ်မှာအဲ့တော့တစ်ဘယ်နှယောက်ပုံညာဘယ်နှယောက်အဲ့လိုမျိုးက federal sum လို့ပိုင်းလို့ရတယ်okay ညပ်နော်ဒါပဲနော်ဆိုပြောချင်မဲ့ဘောက better ကို summary လောက်တာမယ် federal ပြောင်းပြီးတော့ summary လောက်တာနေကထွက်တဲ့အဖြစ်မတူဘူးပေါ့ okay နောက်ခုကအဲ့ဒီပြောင်းပြီးရ federal တွေကဟိုကျွန်တော် level indenting ပေးလို့ရတယ်နော် 1 ဆိုတာ level number 1ကိုပြောချင်တာပေါ့ 2 ဆိုတာ level numberတူပြောချင်တာပါတပေါ်ပါလဲဆိုတော့အဲ့ဒီ federal day ကမိမိကြည်ပဲကိုဆွဲထုတ်လိုက်တယ်ဖီမိမိကြည်ပဲကိုဆွဲထုတ်လိုက်တယ်အဲ့တပေါ်ကိုပြောချင်တာဟုတ်နော်အော်မိမိကြည်ပဲဆွဲထုတ်လိုက်တယ်ဒီကမိဆိုရယ်ဒီနော်ထွက်လာပဲ object ကဒီမှာမိပြီပဲကြံတော့ဟုတ်နော်အော်ဖီမိမိကြည်ပဲဆွဲထုတ်လိုက်ရင်ဖီမိမိကြည်ပဲ object ကကြံတော့ပါအဲ့ level တော့နှစ်ခုရှိနေရယ်နော်ဒီမှာကြည့် level တော့နှစ်ခုရှိနေတယ်တို့ရောအများက1ကိုင်းဆွဲထုတ်လိုက်တာနော် level 1ကိုဆွဲထုတ်လိုက်တာ level 2ကိုဆွဲထုတ်လိုက်တာအဲ့အဲ့တပေါ်ကိုကျွန်တော်အဲ့လို subset လို့ညာဒါပေမဲ့အဓိပ္ပာယ်မရှိတာကတော့မေးကပြီးပြီတဲ့ကြီးပါတလားလို့မေးခွင်းတော့မရှိဘာကြောင့်လဲဆိုတော့ခမားဖန်တီးထားတဲ့ factor ကnominal ဖြစ်တယ် nominal မှာ greater than less than equal မရှိရပါနော်ဆိုတော့အဲ့ဒါကိုကျွန်တော်ဆက်ပြီးတော့ဒီမှာ sorry ဒီနားမှာခဏဆက်မိကြရအောင်ရလိုက်နိုင်တာမသိနော်ဒါပေမဲ့ကျွန်တော်ဆက်လို့ရဲ့ messenger ရဲ့မှာထည့်ပေးမယ်เนี่ยไปเนาะคุณน่ะ
female อ่าပေါ့เนาะโอเคမှတ်ပါအားကြောင့်ကျွန်တော်ရဲ့ meeting chat meeting hand โอเค anyhow ကျွန်တော် define လဲတင်တော့တင်ပေးပါเนาะအဲ့ဒီอ่ะအခု like မိပါမတူเนาะခုထိပါများမေးเสียရှိပါဟုတ်ကဲ့ဆရာတခုကလေခုနကမေးတက်တက်မေးတက်တက်ဖီမေးတက်တက်ဟိုလာလောက်လိုက်ချင်ဆိုတော့သူတို့ကရော summary လုပ်လို့ရလားဆရာအရလာပေါ့ရလာပေါ့ရလာပေါ့အဲ့ဒါဆိုရင်အရေးအတွက်ထွက်လာမယ်ထင်တယ်နော်ဆရာထွက်မှာပေါ့ထွက်မှာပေါ့ဒီမှာလေမေးတရားမေးပါဟုတ်ကဲ့ဟုတ်ကဲ့ဆရာ summary ဖီမေးတရားထွက်လာပေါ့ဒါပေမဲ့ဒါပြက် just ဟိုပါဘီဟိုဟိုဘယ်ခေါ်မလဲကလေးကလားဟိုsummary ရပြီတကယ်တမ်းကျွန်တော်တို့ data budget is this is a ကြတော့ဒီထက် powerful ဖြစ်ပြီးတော့ဒီထက်ကောင်းတဲ့ဒီ function တွေကိုတုံးပါနော် just တင်ဟိုတင်တော့ကျွန်တော်ကပြောနေတာပေါ့ yes ရတယ်ဟုတ်ရတယ်နော်ဟို greater than less and ပဲတွက်လို့မရဘူးနော်တွက်လို့မရဘူးဆိုတော့ပဲဟိုမတွက်ရဘူးဗျအဓိပ္ပာယ်မရှိ nominal မှာ greater than less than ဆိုတာမရှိဘူးအဲ့ကြောင့် factor ကရှုပ်တယ်နော်ဒီ factor အာမာပဲအထူးတင်ရတာနော်ဒီအာမာကျွန်တော်တို့ factor အကြောင်းကိုတည်တံ့ဒေချာကျွန်တော်ကပြောရတယ်နော်ဘာကြောင့်လဲဆိုတော့သူကဒါကိုဘယ်လိုခေါ်မလဲဒါကိုတည်ချာဂိုင်တွေ့တဲ့နော်အဲ့ factor တစ်ခုပေါ့နော်ဆိုတော့ဒါဟိုနေ့ကကျွန်တော် factor မပြောသေးဘူးနောက်မှပြောမယ်ဆိုတာဒါကြောင့်ဆိုတော့ numeric integer character logical နဲ့တို့ကခက်စင်စင်ပဲတို့ကဥ factor ကိုတက်တက်ကျွန်တော်တို့ဒီအာမာဂိုင်တွေတက်မှကျွန်တော်တို့ကအဆင်ပြေနော် okay ရမလားဆိုရင်ကျွန်တော် vector matrix နော် okay ဒီကောင်းပြီးပြောလိုက်အောင်မယ်အဲ့တော့ဆက်လိုက်နော်အဲ့တော့ဒီဒီကောင်ကကြာကြမှာ order ပေါ့နော် speed ဆို order လို့ရတယ်เนาะခုနမဲ့မတူပါဒီမှာကျွန်တော်ဗာပြီးပို့သွားလဲဆို order ဆိုရဲဒီဟိုက command တွေပို့သွားတယ်เนาะအဲ့တော့ဒီမှာကြည့်armor နောက်ထပ်ကောင်းတဲ့အချက်အချက်ကကျွန်တော်ကဒီ parameter တွေကိုကျွန်တော်တို့ကဒီမှာ comma เนาะပါပဲဆိုတာကိုကျွန်တော်အကြောင်းချင်းကျွန်တော်တို့ကရေးကြညာတယ်เนาะ parameter တစ်ခုအကြောင်းရေးကြတယ်အဲ့ဒါကြမှာကောမာရီကျွန်တော်ကစစ်လို့ရွေးတာဆိုတော့ဗျ။ဆိုတော့ enter ကိုเนาะဆရာတို့မြင်နိုင်မယ်ခုန။ enter ခေါ်လိုက်တာနဲ့ဒီမှာဒီဟာနဲ့တဒန်းနဲ့ဟိုဟာတစ်ခါလေဖြစ်တယ်เนาะ။ဟိုဟိုဟာ data လို့ပါလို့မှာဆိုပြီးတော့ issue ကိုရောက်သွားတယ်။တစ်ခါဒီဟာနဲ့တန်းနေအောင်ပြန်ပြီးတော့ကျွန်တော်ကเนาะ season ရရှုပ်။ armor ကเนาะဒီ r script ကအရင်ကောင်းနေเนาะဒီ error checking လုပ်တဲ့အခါမှာဒီ comma လေးတွေကအရေးကြီးရဆိုတော့เนาะယူပြီး၃ချောင်းရေးပိုင်ပို့ပြီးတော့မျက်စိရဲ့မှာမြင်တယ် error checking လုပ်တဲ့အခါမှာလည်းအဆင်ပြေเนาะတခါဒီ ခွင်းစာ config တွေပဲအားတူပဲเนาะအဲ့တော့ဒီလိုရေးရင်ဆိုရင်ဒါသူကသူ့ရဲ့ခွင်းစာသူ့ရဲ့ config ဒါအကြောင်းသူ့ရဲ့ခွင်းစာသူ့ရဲ့ config အဲ့အဲ့လိုမျိုးကျွန်တော်ကစစ်ဖို့အဆင်ပြေเนาะဆိုတော့ဒါတော့ဒီမအောင်ကျွန်တော်ကဒီ R3 ကိုတုံးရမယ်ဆိုတာဒါကြောင့်ပေါ့နော်ဆိုတော့ဒီ core base เนาะဒီ core RE ကိုကျွန်တော်က engine နေနဲ့ပဲထားပြီးတော့ R3 ကိုကျွန်တော်က IDE ဖြစ်တုံးတာဒါကြောင့်ပေါ့နော်โอเคဆိုတော့ဒီဒုတိယပြမယ်ဟာက order ပေါ့နော် order ဒီမှာ order equal true way ပါတော့နော်ဆိုတော့ကျွန်တော် data ဖန်တီးပြီးအဲ့ကောင်ကျွန်တော်မပြောလိုက်ပြီဆိုတော့ factor ပြောင်းလိုက်ပြီအဲ့ကောင် print လုပ်လိုက်တယ်ဒီမှာပေါ်လာတဲ့အခါမှာကြည့်မှကြည့် slow medium fast အဲ့တော့အရေးကြီးတာတော့ကိုယ့်ရဲ့ဒီ level ပေးရဲ့အချိန်မှာဒီကောင်အရေးကြီးဒီကောင်ရေးတာနော်လွဲပိုင်းရင်တော့အဲ့လွဲတဲ့အတိုင်းသူကနော်မှတ်သွားမှာဖြစ်တယ်ဟမ် okay so summary လုပ်ပါရင်နော် slow နှစ်ယောက် medium နှစ်ယောက် fast တစ်ယောက်တော့အဲ့ကောင်ကျွန်တော်တို့ကနော်ဒီ
့အခုတော့အတူတူပဲတင်နေเนาะကျွန်တော်ဘာနှစ်ချောင်းရှင်းမိတယ်เนาะဆိုတော့ဒါပြီးဖြတ်လိုက်เนาะဟုတ်တယ်နှစ်ချောင်းနှစ်ချောင်းရှင်းမိโอเคဆိုအဲ့ကောင်ကျွန်တော်ကဒီမှာကြည့်เนาะ2 dimension 2ပေါ့เนาะ dimension 2ဆိုတော့ဘာကောင်ပဲကြည့်အောင်เนาะ dimension 2ဆိုတော့1 2ဒီကောင်နော်ဒါက dimension 5ဒီကောင်အော် 2 5နှစ်ခုကျွန်တော် subset ဆွဲထုတ်ပိုက်မယ်ပြီးရင် 2 က5ထက်ကြီးပါတမဆိုကျွန်တော်မေးလို့ရတယ် false ထွက်တယ်နော်အော်ကြီးပါဒီမှာ2က slow 5က fast အဲ့တော့5ကတကယ်တော့ကြီးရဟုတ်ပြီနော်အားကြောင့်ကျွန်တော် 2 က greater than 5ဖြစ်ပါတမလို့မေးလိုက်တဲ့အခါမှာfalse ဖြစ်ရပါနော်ဆိုတော့ဒါပါလို့ဒီလိုအဖြစ်ထွက်တယ်ပဲဆိုရင်ကျွန်တော်က order အနေနဲ့ factor ကိုဖန်တီးလို့အဲ့လိုအဖြစ်ထွက်တာရမယ် any question မရှိသေးပါဘူးဆရာဟုတ် yes နိုင်နိုင်ပါနော်ဟုတ်ဆရာကျွန်တော်တခုလောက်မေးချင်တယ်ဆရာဟုတ်ကဲ့ hello ကြားပါပဲကျွန်တော်တို့ဟုတ်စာပေးလောက်တဲ့ချိန်မှာကြာအဓိကတော့ကြာတွက်ချက်တာနဲ့ကြာကျွန်တော် data input နှစ်ခုရှိရပေါ့အခုကြည့်တဲ့ပုံစံကြတော့အာကြတော့ဟော data input ကြတော့ user friendly ဖြစ်တဲ့ချိန်ကျကျွန်တော်တီးတဲ့ဟိုပါ software နဲ့ပြန်ပြီးတော့သုံးရသေးလား SPSS ဆိုကျွန်တော်တို့ data input ကိုကျွန်တော်တွက်ချက်တာ friendly ဖြစ်တော့ကြာ SPSS နဲ့ကျွန်တော် input ကိုဟိုဖြစ်တယ်ပေါ့အာကြတော့ကျွန်တော် input တက်ကြတော့တီးတဲ့သုံးသေးလားဆရာကျွန်တော်စိတ်အေးအရန်လောနေရပါဗျာကျွန်တော်ခုနကရှင်းပြတယ်ပေါ့ဗျာကျွန်တော်ကခုတော့ပဲဤနာပြီးမှပဲရှိရပါတော့နော် data input ကဤမှာလာမှာလာမှာနော်ဆိုတော့ level ကြီးအရန်လွယ်ပဲဘာမှမခဲ့ဘူးတကယ်တော့ကျွန်တော်ဟို very basic very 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 basic ကိုပြောနေလို့နော်ဆိုတော့ဤမှာ data input ကဤမှာ input data set ဆိုတာရှိတယ်ဒီမှာ SPSS data SAS data state data excel data တွေ input တွေအရန်လွယ်အရန်လွယ်เนาะဒါပေမဲ့အခုကျွန်တော်ဟိုခုနဆရာတို့ရှင်းပြပြောပြတယ်ပေါ့เนาะအခုကျွန်တော်ပြောပြနေဒီခါကဒီအဆင့်ကိုမကြော်ခြင်းလို့အချိန်ယူပြီးတော့ကျွန်တော်ပြောနေတာเนาะပြောချင်တာကျွန်တော်ဒီ integer တွေ double character numeric တွေ item တွေ vector တွေ matrix တွေများသောဖြင့်မတိပဲနဲ့နော်မတိပဲမဲ့ဆိုပါပြီတိတိအောင်နဲ့ကြော်ပလိုက်ပြီးရော data input လုပ်ပြီးရော data တွေတွက်ချက်တာတွေ data တွေဘယ်လိုနော် manipulate လုပ်တာတွေအဲ့လားမျိုးအရင်ပြောကြအဲ့လားအန်နေတိတ်များတယ်အာမအဲ့ကြောင့်ကျွန်တော်ကအဲ့ကောင်ဘိုင်းကိုမရောက်သေးပါမရောက်သေးပါဆိုတော့ကျွန်တော်အဲ့ကြောင့်ကျွန်တော်ဟာနှီးမယ်လို့ကျွန်တော်ပြောအစကျွန်တော်စကားတည်ထားတာဒါကြောင့်ဟုတ်ပြီနော်ဆိုတော့ပြောချင်တာတကယ်တမ်းခုနဆရာမေးတဲ့မိကုံးကဒီမှာ input ကပြော data ထည့်လိုက်တာပဲပဲပြီးအဲ့ဒါဘယ်ဟုတ်တန်းရောက်သွားမလဲဆိုတော့ data frame ကိုတန်းဖြစ်သွားမှာအော် data frame ကိုတန်းဖြစ်တော့ကျွန်တော်တို့တော့ဒီ data frame ဆိုတဲ့အကြောင်းအရာကြီးနော်ဒီ vector matrix ကြီး array ကလာလဲဆိုတာကိုမပြောထားရင်နော်မသိ data frame နဲ့ကခုန subset ကြီးလုပ်ပြီးတော့လို့ရမယ်အကြောင်းအရာရောက်သွားရင် vector ဆိုတာနားမလဲပါဘူး matrix ဆိုတာနားမလဲအဲ့လိုကြီးဖြစ်ကုန်တာဒါကြောင့်ကျွန်တော်ဒီကိုမရောက်သေးဘူးဖြည်းဖြည်းချင်းဒီမှာသစင်ချင်းလာနေတာဖြစ်ပါတယ်နားမလဲပါမလို့เนาะ user friendly ဖြစ်ပါတယ်တကယ်ပေါ့လေဒီမှာ input ဆိုရဲ command ကရင်တွားပြီးရတယ်အများကြီးပဲအများကြီးပဲเนาะ data ဖတ်လို့input လုပ်တဲ့ niveau ဘောင်မြောက်များစွာရှိတယ်လို့လွယ်ပဲလွယ်ထက်လွယ်အောင် package ဤပဲအများကြီးထွက်လာပါတယ်ဆရာမေးပဲမိကုံးကဘယ်တော့မှမှန်လဲဆိုရင်ကျွန်တော်စလိပါတယ်2000လောက်ကမှန်တယ်အရန်ခက်တာပဲเนาะ ER ရဲ့ဒီ memory ပေါ်မှာ data set တစ်ခုတက်လာဖို့လောက်ရမယ်အဆင့်တွေကတော်တော်ရှုပ်ရှုပ်ခက်ခက်ခဲခဲကျွန်တော်လို့လုပ်ရတယ်ဒါကြောင့်ကျွန်တော်ဘာကြောင့် R ကိုမသိပါပဲဈာမရက်သွားမိတယ်ဆိုတာအမှားကြောင့်တကယ်တော့ကျွန်တော်တို့ကဒီအဆင့်တွေကိုเนาะကြည်ကြည်ပဲပဲမတိပဲနဲ့
data တွက်ချက်ဖို့ data cleaning လုပ်ဖို့ data manipulate လုပ်ဖို့စိတ်သောပြီးတော့เนาะကျွန်တော်ကအဲ့လိုဖြစ်နေတာပေါ့အဲအဲ့မဲ့အာမဟို R or Python ရောပေါ့เนาะဒါကျွန်တော်အကြံပြုချင်တာဒီအခြေခံတွေကိုအရင်ကြည်ညက်အောင်တွားပါတယ်ဒီအခြေခံတွေကိုမကြည်ညက်ရင်ခုနဆရာ data ကြီးပဲ input လုပ်ရရောဘာဆက်လုပ်အောင်လဲတည်ရောရှင်းပါမိเนาะဆိုတော့ဟိုကျွန်တော်အခုတွားမဲ့ပုံစံကဘယ်လိုတွားမှာလဲဆိုတော့အခုဆရာတို့တဆင့်ချင်း vector matrix array data frame ဒါမျိုးပါတယ်ပြီးရင်ဆရာနောက်ပိုင်းမှာ data frame input ပဲလုပ်ပြီးရောအဲ့ data frame ကပြီးရော matrix ဖြစ်အောင်ပြောင်းเออไฟเมียเวกเตอร์ဖြစ်အောင်ပြောင်းဆိုရင်မျက်စိပဲ why လောက်တတ်တော့เนาะဘာကြောင့်လဲဆိုတော့ R က object oriented လို့ခုနကျွန်တော်ပြောရအောင်ဟုတ်เนาะဆိုတော့ဒီ data တွေက data frame တစ်ခုလုံးတော့အုံပြမှာမဟုတ်ဒီ data ကြီး frame တွေက subset တွေကိုဆွတ်ဆွတ်ထုတ်ပြီးတော့အဲ့ subset တွေကိုမှ grab ဆွဲမယ်ဆိုရင်အကောင်เนาะဒီ vector ရဲ့ပြီးတော့ grab ကိုဆွဲမှာဒီ data frame ရဲ့ grab ကိုတော့ဆွဲမှာမဟုတ်ဆိုတော့ကျွန်တော်ဘာဖြစ်ပဲဆိုတော့အာခက်တယ်ဆိုတော့ data even memory ပေါ်မှာเนาะတက်သွားရောဘာမှဆက်မလုပ်တတ်တော့ဘာကြောင့်လဲဆို subset မလုပ်တတ် vector ဆိုတာเนาะမပြောင်းတတ်ဘူးမှာကျွန်တော်ဒီဟိုကြီး numerical ဖြစ်နေအဲ့ numerical factor မပြောင်းတတ် factor ဖြစ်နေပါရင်ပြော numeric မပြောင်းတတ်အဲအဲ့လိုမျိုးကြီးပေါ့ဇာတ်လမ်းကြီးမျိုးစုံကျွန်တော်ကဒီရှေ့ပိုင်းမှာဒါတွေမပြောခဲ့နောက်ပိုင်းမှာအဲ့ဇာတ်လမ်းကြီးဖြစ်ပါဒါကြောင့်ကျွန်တော်ကဟိုစပိုင်းမှာနှိမ့်မယ်ပြင်းကြရကြီးဖြစ်ပြီမယ်နော်ဒါရဖြစ်တယ်ပေါ့အာမှာနော်စတင်တင်ချင်းအရန်ခက်တယ်အရန်ရှုပ်တယ်ဆိုတာတကယ်တော့ဒါရဖြစ်တော့ပေါ့နော်ဆိုတော့ဒါကြောင့်ကျွန်တော်ကအရင်ပြအောင်ကျွန်တော်သွားမှာဖြစ်ပါတယ်ဆိုတော့ဆယ်ပေါ့ကုလို့ဆယ် object type တွေကိုကုံအောင်ပြောပြနေတော့ဆရာအနေနဲ့ဒီ data input တွေကသူခက်တယ်လို့ထင်တာပေါ့เนาะဒါအခုက data ကြီးကိုကျွန်တော်ကဟို element တစ်ခုချင်းရရင်ဒီဆောက်ပြနေတာဒါဆရာတို့နားလည်အောင်လို့ element တစ်ခုချင်းရရင်ဒီဆောက်ပြတကယ်မှတော့ကျွန်တော်အပြင်ဘောက်ကမှာအဲ့လိုမဟုတ်ဘူးအပြင်ဘောက်ကမှာ data set ကြီးတစ်ခုလုံးကိုအားလေးကိုဝုံးဆိုပစ်ထည့်ပြီးရထည့်ပိုင်မှာထည့်ပြီးတော့မှအဲ့ဟာပြီးပြီး element ပြီးပြီးအဖြစ်ပြန်เนาะပိုင်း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  subset ပြီးပြီးလောက်မှာပေါ့အဲ့ဒါအာရဲ့ပညာလေးနားလည်ပါမယ်နော်ဒီကျတော့အဓိကမေးတာအဒေတာဆက်ဟို entry လောက်တာကိုမေးတာကြာဟို entry လောက်တဲ့အချိန်ကျတော့အာနဲ့မပြီးတော့ကျွန်တော်တို့တကယ်လို့ server ဘာလောက်ရေဆိုတော့တခြားအခုကြီးယူအောင် data entry ရဲ့ရဲ့ရဲ့အာဒီ data entry software မဟုတ်အာဒီ data analytics software data entry အတွက်ကနော်အကောင်းဆုံးကတော့အဲ့ဒီဆုံးကတော့ excel ပေါ့ excel နဲ့ထည့်ကြရဲအဲဒါမှမဟုတ်ရင်เนาะဒီနောက်ပိုင်းမှာတော့ google comment ပေါ့เนาะ google comment ရှိမယ်နောက်ကျွန်တော် racket ကျွန်တော်တုံးနေဆို racket တုံးနေအဲ racket တော့ free မရဘူးเนาะဆိုတော့နောက်တခြား survey online survey data တွေရှိဟုတ်တယ်မှာဒါဒီနဲ့ကျွန်တော် data comment လုပ်ပါ no data comment လုပ်ဖို့ software မဟုတ်အာက data analytic တော့ပဲဒါကြောင့်သူ့ရဲ့ feature မှာဟိုဒီမှာခုနဒီပုံပြဒါကြောင့်เนาะ comment လုပ်လို့ရမှာလေ data ကို input လုပ်ပြီးတော့မှတွတ်ဆက်တော့ဟာပေါ့ဒီမှာ input function ပါကိုပါမှာဆိုတော့ဒီထဲမှာ under data ဆိုတာလုံးဝမှမရှိဘူးတွေ့ပါဘာလို့ r က data under လုပ်ဖို့မဟုတ် python ရော r ရောdata enter လုပ်ဖို့မဟုတ်ဘူး okay question convert data ဒီအပိုင်းဒီကျွန်တော် software တခုတုံးပါ right ညီလေးပြောတဲ့ညီလေးဘောဗာတုံးဘူးပဲဟောတိเนาะဆိုဒီအပိုင်းက software တခုတုံးလိုက်ဒီအပိုင်းမှာ data set အများစုပေါ့เนาะကျွန်တော်နှစ်မျိုးကျွန်တော်တို့တုံးကြတယ် CSVဆိုတော့ comma separated value တုံးမယ် it's ကျွန်တော်ထွက်တယ်နောက်ပိုင်းမှာတော့ json ဆိုတဲ့ဟာမျိုးကြီးတုံးလာတယ်ပေါ့เนาะဆိုတော့ဒီ comment လုပ်ရတဲ့ data တွေကဒီလိုတစ်ခုခုထွက်ပါเนาะအမ Google form နဲ့
နော်ကျွန်တော်ကောက်တယ်ဆိုရင် Excel format or CSV format ထွက်တယ်နော်ဒါဟာအချို့ Android format တွေနဲ့ data ကောက်တဲ့ဟာတွေက JSON လို့ပါလို့ထွက်တယ်ဒါမျိုးကြီးပေါ့နော် so data collected data questionnaire ဆိုတာ R နဲ့မဆိုင်ဘူး okay နားလည်ပါမသိနော်ဟုတ်ကဲ့နားလည်ပါ Yeah yeah ညီမတို့ experience ပါရှိဘူးပြောကြည့်ပါဦးကျွန်တော်တို့ SQL ဆက်ကြပါစရာ data entry or data analyze လောက်တာကြတော့တခါတည်းပြီးတော့ပေါ့အဲဒါဆို R သုံးမယ်ဆိုတော့နောက်တစ်ခုထပ်လုံမှာပေါ့အဲဒါအဓိကမြင်ချင်ပါစရာ Yeah အဲ့လားပဲမှန်ပြီမှန်တယ်လို့ဖြည့်ဖို့ရပြီမယ်ပေါ့နော်အာမှာပဲဆရာ data entry လုပ်ချင်လုပ်ဖို့ရတဲ့ Niwan ဒီ library ကြီးအများကြီးရှိဒါပေမဲ့ဟိုကျွန်တော်က recommend မလုပ်ပေါ့နော်နားပဲပါမသိဆိုပေမဲ့ဘောကအဲ data entry ဆိုရဲ့အဆင့်ကဟိုဆွေးနွေးစရာအများကြီးရှိတယ် Excel ကိုယ်ပိုင်ကမကောင်း data entry နော်ဘာအဲ SVS ကလည်း data entry မကောင်းဘာကြောင့်လဲဆိုတော့အဲ့ဒါကူမှားနိုင်တဲ့အနေအထားဆိုပေမဲ့ဘောကမှားရိုက်ဖို့ကအရန်လွယ်ပဲအနေအထားမျိုး data entry မျိုး special မျိုးကတကယ်ပေါ့oh id data collection မဟုတ် id data collection ကအခုကျွန်တော်အသုံးများတဲ့ကိုဘိုလိုဟာမျိုးကမှနော်အမှောရင် google form နည်းနည်းပြီးတော့ကျွန်တော်က rules and regulation ပေးလို့ရတော့ google form ဟာမျိုးပေါ့နော်ဆိုတော့အဲ့အမျိုးကြီးကမှကျွန်တော်က id data collection software ဖြစ်တယ် okay okay ကျေးဇူးပါဆရာဟုတ် yes ကျွန်တော်တစ်ချက်ပါကြည့်ကြည့်ပေးမယ်ရှိရယ်ရှိရအောင်ရှိရယ်ဆိုမှအာမှာပဲ data ထည့်ထည့်ခြင်းတယ်ပေါ့နော်ကျွန်တော်အာမှာပဲ data ထည့်ခြင်းမယ်ဆိုရင်လုပ်ဘူးရတယ်နိဗ္ဗာန်မျိုးရှိတယ်တို့ရောအံပေးပေါ့နော် okay yes နောက်ပြီးတော့ဟိုကျွန်တော်ကျွန်တော်စပြေးရမှာပဲကျွန်တော်ပြောခဲ့ပူပါတယ်နောက်ပိုင်းမှာ data science kit ဖြစ်သွားတယ်နော်ဒီတရီကဟိုဒီဘုခုကျွန်တော်တို့ကလေးကလာထည့်တူတခုနှစ်ခုเนาะတရာတထောင်အဲ့လိုထည့်တာမဟုတ်နောက်ပိုင်း data it's a bit data our light ကိုတိုးတိုးနေတဲ့ data မျိုးဟုတ်เนาะဆိုနောက်ပိုင်းနောက်ပိုင်း data it's a bit data real world data ဖြစ်လာအဲ့ချိန်မှာเนาะ R က data ထည့်ဖို့မကြိုးစားအောင် R ကအဲ့ထည့်နေတဲ့ dataour we တက်နေတဲ့ data ကိုဘယ်လိုဆွဲယူပြီးတော့เนาะဒီအချိန်နဲ့အမျှဖြစ်အောင်ဘယ်လို analyze ဆောက်အောင်လဲဆိုအောင်ကိုတွားတဲ့ analyze software ဖြစ်တယ်เนาะဆိုတော့ဒါကြောင့်ဟို armor data ထည့်ဖို့ဟို feature ကိုဟိုမစင်တာเนาะဒါဆိုတော့ကျွန်တော်တို့အမhospital data တွေပဲပြောကြည့် covid data တွေပဲပြောကြည့် daily tech เนาะ daily tech အဲ့ daily tech နေတဲ့ data ကိုอีเบ้อีกองอาก็บาลุบปิดตาเลยสอ data โซนโครไนท์แอนด์อินพุตตะบอမျိုးลุบปิดไปตาเนาะสอโหบ่มาอาวาร์บีเตะง่าบ่มาเว้ยอี data อาวาร์บีอัปเดตဖြစ်อ่ะมั้ยสวยปုံซันမျိုးเนี่ยเนาะ data โซွဲอยู่อินพุตลุบပြီးတော့มา data อยู่ถั่วไปมา analyze ลุบไปโอเคสอไอ้ new อาก็ต้องนี่だจ้ะတို့မှာ data ထည့်ဖို့ feature ကိုကောင်းမွန်လုပ်စရာအကြောင်းမရှိ။ဟောတို့ကအဲ့ဟာတာဝန်ယူ။ Okay ။ဟုတ်ပါပြီ။ဆိုတော့အဲနော်ကျွန်တော်တို့စီ OC တွေနည်းနည်းပြောမယ်။တခုကဒီ indicator တွေနော်။ percentage in percentage ဆိုရဲ့ indicator တွေနော် in no core ပေါ့နော် in အဲ့တော့ဒီ in တွေကအသုံးများလို့ပြောပြတာဖြစ်တယ်တဘောပါလဲဆိုတော့ကျွန်တော်တို့ condition စစ်တဲ့အခါမှာနော်ဟုတ်ဒီမှာ my vector ဆိုပြီးကျွန်တော် vector တစ်ခုတည်ဆောက်လိုက်တယ်နော်အဲ့တော့ဒီ my vector ကနော်ဘာပါမယ် abcd ပါအဲ့တော့ကျွန်တော်စစ်လိုက် a in my vector ဆိုတော့my vector ထဲမှာ a ပါပါတပါပေါ့အဲ့လိုမျိုးရဲ့တဘောเนาะဆိုတော့ဆက်လိုက်တော့ yes true လို့ဖြစ်အဲ့လိုမျိုးပေါ့เนาะ h in my vector အဲ့တော့ဆိုမြ human နဲ့နီးစပ်တဲ့ language ပေါ့
เนาะอือว่าโหบาบะเว้ยซออาร์เนาะอาร์แลงเกวจแมชีนแลงเกวจออแมชีนแลงเกวจโตบ่เวอรี่นีซะออจมเวฮิวแมนแลงเกวจเนี่ยนีซะออพันธีทาเด้อ่าฟังก์ชันตะคู่บ่เนาะซอถ้าดีอาร์บีจมอตองญาเด้ด้วยมีมาซูแท้พี่ยอเปียวทาเนาะมา h in my vector เซไวท์เด้အော်ဤနှစ်ခုကိုဆက်လိုက်တဲ့အခါမှာကျွန်တော် force မပါဘူးပေါ့နော်အဲအဲ့လိုမျိုးကျွန်တော်ကပြောချင်တာဖြစ်ပါတယ် okay so ဒီမှာ not ဒါတော့ not ဒါကျွန်တော် logical operator တွေပြောတော့ပြောပြပြီ not နော်ဒီ a မပါဘူးလားပေါ့ a မပါဘူးလားလို့မေးလိုက်တော့မဟုတ်ပါတယ် force ပေါ့နော် force ဆိုတယ် h မပါဘူးလားဆိုတော့အဲမပါဘူးမှန်တယ်ပေါ့အဲအဲ့လိုမျိုးဒါကျွန်တော်ကနော် condition logical ကျွန်တော်မျိုးပြီးအဆက်လို့ရတယ်ဆိုပါပြီကိုဒါကျွန်တော်ကြုံလို့ဒါ in operator လေးနော်okay imagine နော် a in operator view နော်ပြောပြရပါနော်အဲ့တော့ဒီမှာ a ဘဲကို sequence 1 to 5နော် 1 to 5 ကျွန်တော်ဘာလုပ်လိုက်ပဲဖန်တီးလိုက်အော် a sorry a ကိုကျွန်တော်ကြည့်ပိုက်မယ်ဆိုရင်ပါပါလဲဆို1 2 3 4 5 okay အော် b ရဲ့ကို3 2 12เนาะ3 2 12အော် b ရဲ့ကိုကျွန်တော်ကြည့်ပိုက်ရင် b က3 2 12အော် a ရဲ့ကเนาะ a နဲ့ b နဲ့ in ပေါ့เนาะ a ရဲ့က b ထဲမှာပါသလားဆိုရဲ့เนาะဒီကောင်ပါလားဆိုတော့ false မပါဒီကောင်ပါတာဆိုတော့မပါဟုတ်ပြီနော်အဲ့ဒါပေမဲ့ဒီကောင်ပါတာဆိုတော့ true ပဲပါပဲပေါ့ဒီမှာ3 5 3 5ထပ်တယ်ဟုတ်ပြီနော်ဒါမျိုးကျွန်တော် in ဆိုရဲ့နော်ဒီတင်ဂိတဘီနဲ့ကျွန်တော်တို့ဒါ logical condition စစ်တဲ့အမျိုးအစားတစ်ခုနော်အော်ကျွန်တော်တော်တော်များများ greater than less than equal စဖြင့်အဲ့လိုပဲကျွန်တော်ကဟိုတော့ကြာများတယ်เนาะဒါပေမဲ့ဒီ in day ကတုံးလို့ကောင်းနေစွာပြီးကိုပြန်ပြီးတော့ရှင်းပြဖြစ်ပါတယ်เนาะဆိုတော့ဒီnumerical လည်းရပဲဒီလို string လည်းရတယ်ရပြီเนาะ okay ဒါပြီးကကြုံလို့ in လေးကိုနည်းနည်းထည့်ပြောတာဖြစ်ပါတယ် any question hello ဟုတ်ကဲ့ဆရာခုထိတော့အဆင်ပြေပါသေးတယ်ဆရာကျွန်တော်တို့အော်နောက်တစ်ခုနော်အာမကျွန်တော်အတွေ့များရဲ့ပြဿနာလေးတစ်ခုရှိတယ်အဲ့ပါပဲဆိုတော့ mean ကိုနော်ကျွန်တော်တို့ကဒီတိုက်ရိုက်ကြီးရှာရဲ့နော်ဆိုတော့ကနန်းဒီ vector တစ်ခုပေးလိုက်တယ်ပေါ့ไอ้ pivot တဲ့ vector ကြီးကိုကျွန်တော် mean ရှာရဲဆိုပြီးတော့ကျွန်တော်တော်တော်များများကျွန်တော်ကိုယ်ပိုင်နေခဏခဏအမျိုးမှားမှားပြီးတော့ရိုက်အဲ့အဖြစ်မထွက်အဲ့မှားတယ်ဟုတ်နော်ဆိုတော့ imagine right ဖြစ်မထွက် one မထွက် one ဆိုတော့မှားတယ်ဟုတ်နော်ဆိုတော့ဒီ comment ဒီ mean ကိုရှာတဲ့ comment အစ်စ်မဟုတ်ဘောအဖေကပါလို့ဆိုတော့ဟိုအားကြောင့်ကျွန်တော်ကဒီ armor ကောင်းတဲ့practice ကကျွန်တော်ကเนาะဒီ object တစ်ခုကိုဖန်တီးအဲ့ဖန်တီးလိုက်ရဲ့ object ကို mean ရှာအမှမှန်တယ်အပေါ်မှန်တယ် okay ဒီမှာ object တစ်ခုဖန်တီးအဲ့ကောင် mean ရှာအမှပေါ်မှန်တယ်ဟုတ်လားဒါကြောင့်ကျွန်တော်က function ထဲမှာဒီထည့်ပဲ data object ကရင်ဒီလိုလာပို့ပြီးတော့မှန်တယ်တကယ်လို့ဒီလိုနှစ်ကြောင်းမရေးချင်ဒီလိုအကြောင်းပဲကြည့်ဘူးရအမေဘာပြီးပါမယ်ဆိုတော့ c ဆိုရဲ့ combine function ပြီးပါမယ် okay ဆိုတော့ဒါကတော်တော်များများမှားတယ်ကျွန်တော်ကိုပိုင်မယ်ဒီလိုတော်တော်ရေးเนาะဒါ mean ကိုဒါကျွန်တော်တည်ပြောနေအောင်เนาะတကယ်တော့ဟို mathematics calculation တော်တော်များများဒါမျိုးရေးကြတယ်မှားတယ် sum total အဆုံးအဲတော်တော်များများဒီလိုတဲ့ပါတော့ပြီးတော့ကျွန်တော်ကတွက်ကြအဲ့တော့အာကိုတုံးနေတဲ့လူတယောက်က
မိမိရဲ့စိတ်ထဲမှာအမြဲမှတ်ထားမှသည်အာဒီ object oriented ဖြစ်တဲ့အတွက် everything ကို object အဖြစ်ဖန်တီးပြီးတော့မှအဲ့ object ကို function ထဲမှာထည့်သွားတာကဘို့ဖို့မှတ်နေစွာပြီကျွန်တော်ဒါကြုံလို့เนาะဒါကျွန်တော်ပဲခဏခဏမှားလို့ပြောချင်တာဆိုတော့ဒီမှာကြည့်ပါเนาะတကယ်လို့ကျွန်တော်တို့ရဲ့ဒါကဥမာထားပါတော့ numerical ဆိုရင်မင်းချလို့ရတယ်ဒါပြက်နေမှာမရှိ numerical ကเนาะကျွန်တော်ဒီလိုမျိုးဖန်တီးပြီးတော့မင်းချပါယူရတယ်တကယ်လို့ကျွန်တော်တို့ရဲ့ဒီကဏ္ဍဒီအကြောင်းရ ordinal ပေါ့เนาะ ordinal ဆိုရင်ကျွန်တော်တချို့ ordinary ကိုမင်းချကြတယ်ဒါတော့ဗီ service မှာဟိုညင်းကြတာပေါ့เนาะတချို့ကပဲ ordinal ကမင်းမရှာရဘူးလို့ဘာလို့ပြောရပြီလဲရှိအချို့ကလည်း ordinary မှာမင်းရှာပြရပဲပေါ့နော်ဆိုတော့ anyhow ရဲ့ ordinary ဟာမျိုး factor ဖြစ်နေခဲ့လို့မင်းရှာရပြီဆိုရင်ကျွန်တော်တို့ကနော်ဘယ်လိုမှားနိုင်လဲဒါလေးကိုကျွန်တော်ပြထားတာနော်ဆိုတော့အခုFahrenheit ကျွန်တော်ဖန်တီးလိုက်တယ်ဒီကောင်က just numerical ဒီ numerical ကိုကျွန်တော်က factor အဖြစ်ပြောင်းလိုက်တယ်နော် F ကိုကျွန်တော်နာမည်နောက်ကထည့်ထားတယ်ဒီကောင်က factor ဟုတ်နော်အဲ့တော့တစ်ခုက numerical တစ်ခုက factor အဲ့တော့ numerical က factor က factor ဆိုရင် variable ပြီးပို့ပါတယ်ဟုတ်နော်ဒါ factor ဆိုတော့အဲ့ကောင်ကိုနော် numerical ကိုဒီမှာကြည့် mean ရှာလိုက်23တက်မှာ33ရအဲ့တော့ကျွန်တော်ဒီလို factor e ကို mean သွားရှာနော်ဒါ this is incorrect နော်ဒါရမမှန်ဘူးဆိုတော့ evil မျိုးကျွန်တော်တို့ factor e ကို mean ရှာရင်အဖြစ်ထွက်လာဆိုမထွက်ဟုတ်လားဒီလိုပြဆိုတော့အဲ့လို factor ဖြစ်နေရဲ့ပုံကိုကို mean ရှာခြင်းနော် numeric ပြန်ပြောင်းအောင်အဲ level ပြန်ဖြည့်ရတယ်ပေါ့နော်ဒီဒီ Fahrenheit ကရှိတမျှเนาะဒီမှာ intense အကုန်ပေါ့နော် intense ဒီမှာအရှိမျှအကုန်ကိုဒီ factor တွေဟာ level အလုံးကိုဘာဖြစ်အောင်ပြောင်းပြရလဲဆိုတော့ numeric ဖြစ်အောင်ပြောင်းလိုက်ရတယ်အဲ့ပြောင်းပြရမှ mean ရှာတယ် okay ဆိုတော့ဒါကဟိုဒီဟွာရဲ့เนาะဒီတတိချားစရာပေါ့ object oriented မှာဟိုမှတ်တတ်တဲ့အကြောင်းအရာကိုကျွန်တော်ရှင်းပြဖြစ်ပါနော် okay ဆိုတော့ factor ကိုရှိမြန် level အကုန်ပြန်ဖြည်ဖြည်ကြပြီးတော့ numeric ပြောင်းပြောင်းရတဲ့ numeric ကိုမှ mean ရှာပေါ့အဲ့တော့ဒီကောင်နဲ့ဆိုရင်အပေါ်အဖြစ်နဲ့တွက်တူပဲတွေ့ရ23မဟုတ်ရင်ဒီ factor e ကို mean တွားရှာရင်ဒီလို1နှထွက်လာ Okay anyone any comment any question အဆင်ပြေပါလေဆရာဟုတ်ချားပြီအတန်မထွက်ဘူးเนาะအဆင်ပြေပဲထောင်ရယ်เนาะဟိုမေးရမှာတော့အားနိုင်ဟိုအာကဟိုဘာနဲ့တူပဲဆိုတော့ဗျဟို e level နဲ့ပြီးသွားပြီးတော့မရတတ်ဘူးအဲ့ဒါနည်းနည်းရှိနော်ဒါခါပဲရှင်းအောင်နော်ကိုဒင်းကနည်းနည်းပြီးကိုဒင်းနဲ့မရင်ပါလေပေါ့နော်အဲ့လိုရှိပြီ okay ဟုတ်ပြီဆိုတော့ကျွန်တော်ပြောမဲ့စတွေကိုပြန်ပြောရင်တော့နော်ကျွန်တော်ဒီမှာ better matrix ဟော array ကကျွန်တော်ဟိုပြောမှာမပြောမှာစဉ်းစားတာဟိုအရေးကတကယ်ရောဗျအဲ့တော့ပဲအားကြီးမတုံဘူးအရေးကသူကဒီ matrix ကိုနောက်ထပ် dimension တစ်ခုပွားလိုက်တာပဲเนาะဆိုတော့အဲ့ဒါ array เนาะဆိုတော့ဟို array မှာ dimension နည်းနည်းပေါ့ကျွန်တော်ကြားပါမယ်ဆိုတော့ဒီမှာကျွန်တော် array ကိုကျွန်တော်เนาะ array ဆိုပြီးတော့เนาะဆိုတော့multiple way ပေါ့နော် array ဆိုရဲ့အဓိပ္ပာယ်သူက dimension ရှိနော် dimension ကျွန်တော်တို့ကဥပမာ for example ဒီမှာကြည့်နော်
ဤ array dimension one two three oh, okay oh one two three go I'll show you ma then point okay that view nene pya no hello ya ya me ni comment ya like view name le le no okay to dimension go benaji mi ne ji ba ya okay so the okay dimension ကိုကျွန်တော် oh sorry array ကိုကျွန်တော်နောက်ရမှာပြောပါမယ်เนาะ array ကတကယ်တော့အဲဒါပေမဲ့ assistant တိုင်းဆိုရင် array ကိုအရင်ပြောအောင်ပါ okay okay array ကိုအရင်ပြောလိုက်ပါမယ်အတော့ဒီမှာကျွန်တော် session တစ်ခုထည့်လိုက်เนาะ arrayokay so array ka no jaw ima a1 array ru yeah right metric dimension u ye no di kaung ni ya tai ma kaung la init do wa no x y z shi a no okay jan jaw ta khu pi sao pya ကျောင်းကျွန်တော်ရေးရမယ်နားရေးပါရဲ့ဟုတ်လားနော်ကျွန်တော်ရေးပြရတင်တာထားလိုက်ရာဟုတ်ပါဒီတူရဲ့များတော့ရေးနေလိုက်ဒီတူရဲ့မှာဘာထဲနေလိုက်လားဟုတ်နော်โอเคကဲဒီမှာပဲရေးပါနော်ဆိုတော့ကျွန်တော်ကဒီအမှထားပါdimension ဆိုတော့ဒါကျွန်တော်ရှေ့မှာပြောခဲ့တယ်လို့ပေါ့နော်ဒီ state ဒီ r က row column အဲ့လိုထွားပါဘူးနော် row column နဲ့ဟိုဘက်ကကျွန်တော် depth ပဲပြောကြပါဆိုဥရဲ့ dimension က array dimension ကတစ်ခုပို့ထားတာဟုတ်နော်ဆိုတော့ဒီrow ရယ် common ရယ်ပြီးတော့မှဟိုဘက်က depth ရယ်ပေါ့เนาะအဲ့လိုကျွန်တော်က dimension 3ခုရှိမှာเนาะဆိုတော့ကျွန်တော်တို့ကဲ array ဆိုရယ် a ဆိုရယ်เนาะဒီ object ထဲကို array တစ်ခုထည့်မယ်ပေါ့เนาะအဲ့တော့အဲ့ array ကကျွန်တော်ကကဲကျွန်တော်အခုဖန်တီးမှာက24 into 3 into 2ပေါ့နော် row 4 column 3 dimension 2ပေါ့နော်ဆိုရင်ကျွန်တော်က3 2 7 7 24 about 1 to 24ခဏ data ကိုအဲ့လိုထည့်ပါနော်ဆိုတော့ data နေရာမှာ sorry array ဆိုပြီးတော့ဒီ function နော်ဒီ array function နေရာမှာကျွန်တော်ကဒီမှာdata နေရာမှာ1 to 24ပေါ့နော်ဘယ်နှစ်ခုထည့်ပါလဲဆိုရင်ခဏ24ပဲထည့်လိုက်အဲ့တော့ကျွန်တော်ရဲ့အီမှာ dimension ပေးတဲ့အခါမှာအခုကျွန်တော်က 4, 3, 2လို့ပေးမယ်တဘောက row 4 row 3 column 2 depth ပေါ့ရမလားဆိုတော့အဲ့လိုကျွန်တော်ပေးပါမယ်ပေးပါရင်ဒါerror ရှိတယ် oh sorry errorAY, ERR, AY, array. Okay. No? So, you imagine by A ga imagine by no? We will talk about it. So, ima depth ga 1 depth, 2 depth. You gonna 4 row, 3 column. Hop, no? So, da R ga the metric the metric go now here go the coup pull wa bo. No? I will pong that. So, I go jama.ဟိုဟာလိုပဲနာမည်ပေးလို့ရနော်နာမည်ပေးလို့ရတယ်အဲနာမည်ပေးတဲ့အခါမှာကျွန်တော်ဗာနဲ့နောက်ကဝင်ပါလဲဆိုတော့ dimension name နဲ့ကျွန်တော်ကဝင်ပါပေါ့နော်အဲ့တော့ ding အဲ့ပမာ data ဒီမှာကြည့်ဒါပမာ data ဒါက1 2 24ဒုတိယ dimension ကကျွန်တော်ဒီမှာပြောထားပဲ4 into 3 into 2
ဟုတ်နော်ဒီကောင်ကျွန်တော်က dimension name ကျွန်တော်ပြီးဘူးရိုက်နော်ဘာမှမပြောထားရင်နားပဲ default ကဘာမှမထည့်ဘူးအဲကျွန်တော်က dimension ကိုအဲ row ပေါ့နော်အဲကဲ din 1ကိုကျွန်တော်ကအခုက4ဆိုတော့ကျွန်တော်၄ခုထည့်ရမယ်နော်၄ခုထည့်ရမယ်ဆိုတော့ a b ဒီဘက်ကောနော် yeah a b c d ပေါ့ yes နော်ဒါ dimension 1 dimension 2ကကျွန်တော်ကနော် 4 into 3 3ဆိုတော့3ပဲ8နော် yz okay this one z ဒါက depth ကနှစ်ခုနှစ်ခုဆိုတော့ကျွန်တော်ကအဲဟို pq ကိုကျွန်တော်ပြပိုင်เนาะ pq okay ဆိုရင်ကျွန်တော်ကဒီနားမှာဘာပြောရလဲဆိုတော့ din names equal ဒီကောင်ထည့်ပြပြရမယ် din 1 din 2 din 3 okayso yin chano di object sorry chano i kaung yin run am din 1 din 2 din 3 pi ma di array o phan di ye mi ya u must be in the list no this phin ni ya me so chano ta niya ya ma we ni po no so taim ma tou ma chano le taim lu taw mi ya chano this din name no team name ကိုကျွန်တော်တို့ဖန်တီအာ1 2 team name this ဖြစ်ရမယ်ထင်နော်ဒီကော sorry ဒီလိုများဖြစ်ရအောင်ဒါပါ so dot yes နော် this ဖြစ်ရအဲ့တော့ thisဒီ1 din 2 din 3ထည့်လိုက်တဲ့အခါမှာကျွန်တော်တို့ array ကဘာလို့ဖြစ်သွားလဲဆိုရင်ကြည့်ပါ a ကနော်ဒီလိုဖြစ်သွားတာဒါနာမည်ပေးလိုက်တာပေါ့နော် x y z a b c ရ b q ဆိုတော့ဒါကျွန်တော် array တစ်ခုကိုဖတ်တည်ပြနော်ဆိုတော့ဟိုဘယ်လိုခေါ်မလဲတုံးခဲပါလေ array ကနော်ဒါကြောင့်ကျွန်တော်အနေနဲ့တော့array ကိုတပေါက်တည်ရပါတယ်နော် okay any question ဟုတ်ပြီဆိုတော့လက်ထောင်လာတွေ့ဘူးဒါကြောင့်ကျွန်တော် data frame တော့နော်အော် data frame မှာတကယ်ကျွန်တော်တို့ဟိုနောက်ပိုင်းမှာတကယ်အသုံးပြုမဲ့ဟာက data frame နော်ဒါဟိုခုနကျွန်တော်ပြတယ်လို့ပေါ့ပုံကဖြည်းဖြည်းချင်း element တစ်ခုချင်းကျွန်တော် molecule တိဆောက်ဤဆောက်ပြီးတော့ကျွန်တော်ကနော်ဒီ organ အဆင့်ပေါ့ကျွန်တော်တကယ်တော့ organ အဆင့်မှာကျွန်တော်ကဘာလုပ်မှာလဲဆိုတော့တွက်ချက်မှာပေါ့နော်ဒါပေမဲ့ဒီဒီကောင်ကြီးကိုစပြောရင်ဆရာတို့ဒီတစ်ခုချင်းစီကဘာပြီးမှန်းမသိမှာဆိုနော်အခုစဉ်တည်းကျွန်တော် data frame တစ်ခုကိုတိဆောက်မယ်တိဆောက် data frame ဆိုတော့နော်ဒါခုနကကျွန်တော်ပုံမှာကြည့်ပါရင်ဆရာတို့အားလုံးသိမယ် data frame D မတူညီသော data တွေကဘယ်နေရာမှာရှိမှာဆို common like ရှိတာပေါ့ဒါ common like ရှိတာဒါဗာနဲ့တွက်တူပြီဆိုတော့ excel ဒါဝင် SPSS data လို့ပုံစံမျိုးဒီ common တိုင်းမှာ data တွေကတူရမယ်နော်ဒီ row မှာတော့ data တွေကတူစရာမလိုဘူးပေါ့နော်ဒါကို data frame or ကျွန်တော်တို့အမုံတိထားတဲ့ table ပဲเนาะ table ပဲ excel table ကိုအားပဲထည့်ပိုင်ရင် data frame ဖြစ်မှာเนาะဆိုတော့ sbs က data ကိုအားပဲထည့်ပိုင်ရင် data frame ဖြစ်မှာပေါ့เนาะဟော data frame ဆိုရဲ့သဘောတရားဒါပဲအဲ့ဘာကိုကျွန်တော်ကတစ်ခုချင်းတိဆောက်ပြတကယ်မဟုတ်အပြင်ဘောကမှာဒီဟာမဟုတ်ဒီတိုင်းမဟုတ်ဘူးအပြင်ဘောကမှာတော့ input နဲ့တခါပဲကျွန်တော်ကထည့်မှာเนาะဒါပေမဲ့အခုကအစဖြစ်တဲ့အတွက်တခုချင်းတိဆောက်ပြအဲ့တော့တခုချင်းတိဆောက်ပြမယ်ဆိုတော့ခုနကျွန်တော်ပြောသူကိုပဲဒီเนาะတခုက vector ပဲ vector တခုပဲเนาะအဲ့ vector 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 ကို
frame ဖြစ်အောင်ပြောင်းလိုက်တာဒါက vector ဟုတ်ပြီနော်ဒါပဲ vector ဒါပဲ vector ဒါ vector ဆိုတာတူညီတာပဲပါပါပြီဟုတ်တယ်မလားဆိုတော့ဒါကြောင့်ဒါ vector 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 အဲ့ vector ကြီးကိုကျွန်တော်ကဘာဖြစ်အောင်ဟိုပြောင်းပါလဲဆိုတော့ data frame ဖြစ်အောင်ပြောင်းပါ okay ဒါကြောင့် patient id မှာနော်ဒါ vector တစ်ခု h vector တစ်ခုအဲ့တော့ဆက်လို့ imagine ကျွန်တော်ဒီဆောက်တဲ့ vector မှာ5ယောက်နော်5ယောက်စာဖန်တီးထား okay ဆိုတော့ diabetes ရဲ့ဒါပြီးအမျိုးအစား5ခုအဲ့ status 5ခုဒါပဲနော်ဆိုတော့ vector 4ခုဒီဆောက်ပိုင်းအဲ့ဒီဆောက်ရတဲ့ vector 4ခုကိုကျွန်တော်ကနော် data frame ဆိုရဲ့ function နဲ့ဒီ၄ခုကိုကျွန်တော်ကဗာလုပ်လိုက်ပါပြီဆိုရင်ပေါင်းချလိုက်ပါပေါင်းချလိုက်တဲ့အတွက်ဒါဟာ data frame တစ်ခုဖြစ်သွားတယ်ဒါဒါမှကျွန်တော်တို့တကယ်တွေ့ချက်တာဒီတိုင်းပါနော်ဒီတိုင်းပါမှာဆိုတော့ဒီကောင်မီးကိုကျွန်တော်ကနော်ဒီကိုကျွန်တော်ရဲ့ဒီ excel နော်ဒီဟိုမှာမြင်နေကြပုံစံအတိုင်းဒီကိုကြည့်လို့ရတယ် view နဲ့ကြည့်လို့ရokay so ခုန vector လေးဒီကိုကြည့်ခဲ့တာပဲเนาะဆက်လို့မှတ်မိမယ်เนาะဘာกว่าပဲဆိုရှင်ဒါက data frame မျိုးစာခုနကျွန်တော်ကြည့်ခဲ့တာ matrix အမျိုးစာမတူเนาะဆိုတော့အဲကြောင့်ဟို armor ခက်တာဘာခက်တာပဲဆိုတော့ object တွေကအကုန်လုံးက 2WB ပဲနာမည်ပဲကเนาะ single WB ပဲပေါ်ပဲပုံစံမြင်က 2WB ပဲဒါမဲ့သူ့ object တိုက်ดู class นี่มาดูจ้ะไอ้มาดูเนี่ยพอมา multi ไปแล้วจําไปได้ command นี่มาดูป่ะอะไรขึ้นมาเนาะคู่สิ่งจําว่าอี patient data เนี่ยเนาะ row number 1เนี่ย row number 2เนี่ย sorry row หมด column column number 1ตัวจะ indent เนาะตัวเนี่ย indent ป่ะเนาะอี data frame เนี่ย indent ก็มาเปลี่ยนตัวไปเนาะสมมุติมาอีเวกเตอร์ลงก็เนาะอินเดนซ์ก็ตรวจได้คํามา1 2 3ดําမျိုးตรวจได้เนาะဒီကောင်ဆိုလို့ရှိရင်เนาะ2 comma 2ตู้อินเดนซ์ตรวจได้ပုံอ่ะเนาะဒီကောင်ဆိုလို့ရှိရင်ဘာဖြစ်မလဲ1 comma 1 comma 2အဲ့အဲ့လိုอินเดนซ์ตรวจတာဒီမှာကြတော့သူ့ရဲ့ตรวจတဲ့อินเดนซ์อ่ะဓာတ်ဤတစ်ခုလုံး1ဓာတ်ဤတစ်ခုလုံး2ဒါကြီးတခုလုံး3အဲ့လိုတွက်တာဟုတ်နော်ဆိုတော့ indent call ပုံစံလေးပြီးမတူဟုတ်နော်ဆိုတော့ဘာလို့ indent call တက်ရမလဲဆိုတော့ကျွန်တော်အဲ့ထင် subset ပြီးကျွန်တော် subset ပြီးပြန်ဆွဲထုတ်ပါအောင်နော်ဆိုတော့ဒီမှာကြည့်1နဲ့2နဲ့ indent လောက်ပါဆိုရင်ဒီမှာကြည့် patient id နဲ့ age နဲ့ဟုတ်နော်ဒီဒီထဲကရှိရဲ့1နဲ့2နဲ့ကိုကျွန်တော်ဆွဲထုတ်ထားတယ်တကယ်လို့ကျွန်တော်ကဒီ c နဲ့ပေါ့เนาะဒီနှစ်ခုကိုဆွဲထုတ်ခြင်းနေဆိုရင်ဒါမျိုးကျွန်တော်ကပေးဖို့ရတယ်။ဒါမျိုးပေးလိုက်ဒီနှစ်ခုကိုဆွဲထုတ်သွား။ဟုတ်เนาะ။ order မို့ရင်ဒါဗီတီရဒါကျွန်တော်ဒီမှာ comment ရေးလိုက်မယ်။ dollar sign เนาะ။ dollar sign ပြီးကျွန်တော်ကတီးရမယ်။ dollar sign ဒီကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့เนาะ။ c ကdata frame နောက်က column name အဲ့ဒါကို data sign နဲ့ပြဟုတ်ပြီနော်အဲ့ကောင်ကျွန်တော်ကအမြဲတုံးနေเนาะအဲ့တော့ patient data ဆိုရဲ့ data frame နဲ့က age ကိုဖော်ပြပေးပါဆိုဒီ age ကိုဖော်ပြပေးဟုတ်ပြီနော်အဲ့ဖော်ပြပေးလို့ထွက်လာတဲ့ဒီကောင်ကဘာဖြစ်မလဲထင်တယ်ဒီလိုဖော်ဒီလိုခေါ်လိုက်လို့ဒီထွက်လာတဲ့ကောင်ကဒါပါဖြစ် vector ဖြစ်သွားမှာ vector right เนาะနားလေเนาะဒါဆိုရင်ဆက်ဖို့ဒီပုံဝင်ကြည့်ဒါချင်းအားဖြင့်မျက်စိရဲ့မှာမြင်နေလို့ရှိရင်ကိုဆွဲထုတ်မှိုက်လို့ရပါတယ်ကောင်ကဘာဖြစ်မလဲဆိုတော့ကိုကတိကိုတိဟုတ်เนาะခုနကကျွန်တော်ဒီ a ရှိကိုဆွဲထုတ်လိုက်တယ်ဆိုတော့ဒီ a ရှိ event ဆွဲထုတ်လိုက်ဆိုတော့ဒီကောင်ကဘာဖြစ်တော့ vector ဖြစ်တော့ဒါကြောင့်ကျွန်တော်ဒီ armor ဒီdata structure ကိုကျွန်တော်ကနော်တင်နေရအဲ့မတင်ဘဲနဲ့ဆက်သွားရင်ဟိုတော်တော်များများဒီ
အတင်နေပြီဒုက္ခရောက်တယ် okay ဆိုတော့ဒေါ်လာဆိုင်မီနဲ့ဒီကိုဆွဲထုတ်လို့ရတယ် subset ဆွဲထုတ်လို့ရတယ်အဲ့ဆွဲထုတ်လိုက်တဲ့ဟာထွက်လာတာက better ပြန်ဖြစ်သွား okay ရှင်းတယ်နော်ဒါ this is a data frame တကယ်ပေါ့ဒါ data frame ကိုကျွန်တော်ကတစ်ခုချင်းတိဆောက်ပြ every man by every man တိဆောက်လိုက်တာ okay molecule ဖြစ်သွားပေါ့တကယ်ပေါ့ကျွန်တော်အပြင်ဘက်ကမှာတော့ဒီ molecule light ကြီးကိုကျွန်တော်ကကျွန်တော်ရဲ့ set ထဲကိုနော် input နဲ့တွားမှာပါနော် okay any question အော် imagine ပါ ဤဘက်ခြမ်းကိုကြည့်ပါ imagine နော်ဒီမှာ patient data ဆိုတဲ့ကောင်ကကျွန်တော်က data frame data frame ဖြစ်တဲ့အတွက်သူများပြီနဲ့ဒီမှာဒီပေါ်လာခြင်းမတူဘူးနော်ဒါကြောင့်ကျွန်တော်ကRCU ဘာကြောင့်တုံးလဲဆိုတော့ရိုးရိုး base r ကဒါကြီးကြည့်ဖို့မရ။နော်ကြည့်ဖို့မရဘူး။အဲ့တော့ကျွန်တော်ကဒီမှာကြည့်ပါရင် patient data ဆိုရယ် data frame မှာ patient id ရ numeric အနေနဲ့ဝင်နေပဲ hd numeric အနေနဲ့ဝင်နေ diabetes status e character အနေနဲ့ဝင်နေပဲ။ဟောဒါမျိုးကျွန်တော်ကကြည့်ရ။အဲ့ဒါမျိုးမြင်လိုက်တာပဲဒီမှာကြည့်။ double sign နဲ့ဒီလိုလုပ်ရတယ်ဆိုရင်ဒါဒီသူရဲ့ better the same အဲ့တော့ဆိုပြီးတဲ့ဘောက better ကရင်ပြီးတော့ data frame ဖြစ်သွားပြီ data frame ကရင်ပြီးတော့ subset နေမယ် better ဆွဲထုတ်လို့ရတယ်ဒါကိုကျွန်တော်တို့အမှအဲ့ဟာပိုင်သွားပြီကျွမ်းသွားပြီဆိုရင် r ရဲ့ comment တွေပြီးပါလားမခက်တော့မဟုတ်ရင်ဟာဒီချိန်မှာဘာလို့ better နေနဲ့လုတ်သွားပြီဒီနေရာမှာဘာလို့နော်ဒီ metric နေနဲ့စဉ်းစားသွားလဲဆိုတာကျွန်တော်တို့နော်မသိဘူးဖြစ်ကြတာပေါ့နော်โอเคရပ်နော်ဆိုတော့ဒါ data frame ဒါအကျံပြောတာ data frame မှာဟိုဟောလို့မဲ့function တွေအများကြီးရှိသေးတယ်ဥပမာဆိုရင် structure of data frame ကိုတည်ကြည့်ရင် str နော်အော် patient data ဆိုရဲဒီကောင်ကို structure ကျွန်တော်ခေါ်ကြည့်ပါမယ်ဟောဒီမှာကြည့်ပါ structure of နော်အော်အဲ့ဒါ class ခေါ်ကြည့်ပါclass ခေါ်ကြည့်ပါရင်လည်းဆက်လို့ပြိပိတ်မယ် patient data ဒီ data frame ဟုတ်ပါနော်အော် data frame ဆိုရဲကောင်ကြီးကို structure ခေါ်လိုက်ရင်ဒီမှာခုနကဒီဘက်ကမြင်နေရတဲ့အတိုင်းဒီမှာပေါ်ပြနော်ဒါကြောင့်မဟုတ်ဒီဘက်ကပဲကြည့်ရမယ်ဒီဘုပဲခေါ်ကြည့်ဘူးကြာ Okay any question အဆင်ပြေပါလေဆရာဟုတ်ရမ်းနော်ဖြည်းဖြည်းချင်းရုံလုံးပေါ်လာပြီရှင်နော်ကျွန်တော်ပြောဆိုကျွန်တော်ဒီ item တစ်ခုချင်းစီရမ်းပြီး build လုပ်လာတာ molecule ကိုခြားပြအဲ့ molecule ဖြစ်ပါရင် molecule တွေကိုအစင်ချင်း item ဖြစ်ပြန်ခွဲထုတ်နိုင်ရမယ်ဒါအဲ့ဟာကျွမ်းပြီဆိုရင် r ရပြီနော် r ခက်တာအဲ့နာမှာခက် okay ကျွန်တော်ထင်တယ် r တင်နေပြီပိုင်းကအဲ့အစင်မျိုးကြော်ရေဗျဟုတ်ကဲ့မေးချင်ပါလားနော်အတန်ထွက်လာဟုတ်ဆရာဟုတ်အဲ့ data frame ကိုကြာတော့ပြန်ပြီးတိုင်ဝမ် data နဲ့ type 2 diabetes data frame ဆိုတော့ပြန်ခွဲလို့ရတယ်လာဆရာတောက်ပြီကြာပြီ subset ဝေးကျွန်တော်ခုနပြောတယ်ဟိုသူနှစ်ခုပဲပါပဲဟာကို data frame ပြန်ပြောင်းခြင်းဟုတ်တယ်မလားဒါမို့သူတစ်ခုပဲပါပဲဟာ type 2စပလစ်လို့ကျတာကြာတိုင်ဝမ်တစ်ခုနဲ့တိုင်ပူးဆိုတော့ patient တွေကိုဟုတ်ပါတယ်လာပါရတယ်ရတယ်ဟိုမှာ summary of no patient data background ပဲ diabetes ကိုဟဲ့ဒါဆိုရင် patient data frame တွေက diabetes ဆိုတဲ့ variable ကို summary ခေါ်လိုက်ပါပေါ့ဒီမှာဒါဆိုရင်เนาะဟိုဒီမှာ oh sorry ဒါဟိုပဲရှိရဲ့something เนาะ sorry ရှိရအဲ့လိုမျိုးကျွန်တော်ကပြန်ပြီးတော့ table ထင်တယ် sorry table เนาะ table ဆိုပြီးတော့ကျွန်တော်တို့ဒီဘမျိုးဆွဲထုတ်လို့ရရှိဒါပါမှာဒါပါမဲ့ကျွန်တော်ဒီကောင်မတုံးနာ type 1 3ရောက် type 2 2ရောက်ဟုတ်ပါเนาะဒါပေမဲ့ဒီကောင်မတုံးကျွန်တော်ဟိုကျွန်တော်ပြောပြီးပြီအခုကျွန်တော်တင်နေတာ base r ရဲ့အခြေခံအတွားနာကိုတင်နေတာတကယ်တမ်းဒီလိုမျိုး table ကြီးလတ်တာပတ်တာပြီးမယ် percent တွေကောเนาะအကောင်စားအဲ့ဒါ package ရှိတုံးပါကျွန်မ package ရှိလာပါเนาะတကယ်တမ်းဟိုပြောရင်တော့ဟို r မှာပါတဲ့ဒီ paper တို့
summary အဲ့ကောင်ကြီးကအကျန်းတယ်ပေါ့အရန်အကျန်းတယ်ပြီအဲ detail ကျွန်တော်ပြောခြင်းတဲ့အခါမှာတကယ်တမ်းအကောင်စား package ကြီးကိုကျွန်တော်ကပြန်တုံးมาဖြစ်တယ်เนาะဆိုတော့ဟိုအဲ့ package ကြီးဆက်လို့တိတ်တိတ်သွားရင်ဒါမတုံးခြင်းတော့အဲ့လိုဖြစ်သွားပြီเนาะဆိုတော့ဒါကဟိုအခုဆရာမေးဖို့အကြံမြင်ပြောတာ table နဲ့ကျွန်တော် comment ကြည့်ဦးရဟုတ်ပါဆရာလို့ခြင်းမှာဒီကောင်ထင်တယ်เนาะဟုတ်ပါတိုက်ဝမ်ပတ်နေရောတိုက်ပူဆရာကျွန်တော်ဖြစ်ကြပါပြန်ကယ်ကူလေးလုပ်ကြည့်တိုက်ပွားထက်အဟာကြီးပဲတိုက်တူးတိုက်တူးမပါခြင်းဘောတိုက်ဝမ်ရဲ့ဖီလ်တာလောက်တာပါညာလာမှာလာအများကြီးပဲဖီလ်တာလုပ်လို့ရတယ် transform လုပ်လို့ရတယ် substrate လုပ်လို့ရတယ် yes နော်ဒါမေးအဲ့ဒါအကုန်လုံးကကျွန်တော်တို့ကတိုက် reverse ဆိုရဲ package ကိုကျွန်တော်ကသုံးပါတိုက် reverse ဆိုကျွန်တော်ကဤ data wingwing ကိုခေါ်တာပေါ့နော် tidy verse ဆိုရဲဒီ server ကိုကျွန်တော်ပြဘူးပဲ tidy verse package နော် dbr gg pro dipper tidy r string r re r poa e package ကိုသုံးပါနော်ဆရာခုနပြောတဲ့ taiwan လေးကြီးပဲဆွဲထုတ်မယ် dbr r မှာရှိ filter လို့ခေါ်တယ်နော်အဲ့လိုမျိုးကျွန်တော်တို့ကဒီ tidy var ရဲ့ဒီ powerful ဖြစ်တဲ့ function ကိုကျွန်တော်ကယူတုံးနော်ယူတုံးမယ်ဆိုတော့ဒါကြောင့်ကျွန်တော်ကဒီလွန်ခဲ့တဲ့20ကျွန်တော်စပြီးတော့ဒီ out တင်တော့အရန်ခက်ခဲ့ဘာကြောင့်လဲဆိုတော့ evo tidy verse လိုမျိုး package ကြီးမပေါ်ဘူးမပေါ်တဲ့အချိန်မှာခုနနော်ဆရာပြောလို့ပဲဤ type 1လေးကြီးပဲဆွဲထုတ်ရတာတော်လက်ဝင်အောင် comment မြန်ရရေးရနောက်ပိုင်းမှာဘယ်လိုတော့အဲ့လိုဖြစ်သွားနော်ဆိုတော့အဲ့ကြတော့ကျွန်တော်ရှင်းရှင်းလာပါ Any question Okay so this is ကိုကျွန်တော်မြန်မြန်ပြောလိုက်မယ် this ကဘာမှမဟုတ်ဘူးဒါပဲဟို this နဲ့ array နဲ့ကိုအုံလောက်ပဲဖယ်ထားလို့ရတယ်အများကြီးမတုံဘူးနော်အဲ့တော့ဟိုကျွန်တော်ဒီနေ့ data structure ကိုအောင်တွားခြင်းလို့ this ကတော့ကျွန်တော်ပြောတော့ပဲသူကမတူညီတဲ့ဟာအကုန်ပေါင်းထားနိုင်တဲ့ဟာကို this ကိုခေါ်တာပေါ့နော်ဆိုတော့ခုန this မှာကျွန်တော်တခုဆရာတို့ dimension 1ရဲ့2ရဲ့3ရဲ့ကျွန်တော်ပေါင်းပြလိုက်နော်ဆိုတော့ဒါ this ကိုခေါ် this ဆိုတာသူကမတူညီတဲ့ဟာကြီးအကုန်လုံးတုတ်တခုရဲ့မှာထည့်ပြီးတော့ကျွန်တော်တုံးထားပြရနော်။အမှခု G ဆိုတာဒီ just one character ပဲပါမယ် vector H ဆိုတာဒီ numeric ပါမယ် vector နော်။ J ဆိုတာဒီ matrix K ဆိုတာဒီ string matrix နော်။ဒါဒီအားလုံးကိုကျွန်တော်ကနော်။အမှ this နဲ့ပေါင်းလိုက်ပြရ။အဲပေါင်းတဲ့အခါမှာကျွန်တော် G ကိုတော့နာမည်ပေးလိုက်တယ် title ကို h ကိုတော့လေနာမည်ပေးလိုက်လေ h လို့ကျန်တဲ့ကောင်ကိုနာမည်မပေးဘူး j နဲ့ k နဲ့ကိုနာမည်မပေးဘူးပေါ့နော်အဲ့လိုမျိုးကျွန်တော်ပေါင်းလိုက်တယ်ပေါင်းလိုက်တဲ့ခါမှာကြည့်ပါထွက်လာတယ် this ကဒီပိုင်းထွက်လာကြည့်နော်အဲ့တော့ခုနကျွန်တော်နာမည်ပေးလိုက်ဒေါ်လာဆိုင်နဲ့မှတ်သွားပြီနာမည်မပေးလိုက်ဘယ်လိုမှတ်လဲဆိုတော့ဘေးဘောင်ဝင်နှစ်ခုနဲ့မှတ်တယ်တကယ်တော့ तू ကဘေးဘောင်ဝင်နှစ်ခုတူကဝေးပေါင်းဝင်နှစ်ခု2တူကဝေးပေါင်းဝင်နှစ်ခု3တူကဝေးပေါင်းဝင်နှစ်ခု4ဒါပဲသူ့ထဲမှာ this ၄ခုရှိရပေါ့ this 1ကဒီကောင် this 2ကဒီကောင် this 3ကဒီကောင် this 4ကဒီကောင်အဲ့တဘောပဲဟုတ်နော်အဲ့တော့ဝေးပေါင်းဝင်နှစ်ခု2 this ကမှတ်တယ်လို့မှတ်ပါရင်ရအဲ့တော့ဒီ my this ကိုခေါ်ရဲမှာဝေးပေါင်းဝင်နှစ်ခု2ဒီကိုခေါ်လိုက်ရင်မထွက်မယ်ဆိုတော့ h ရဲ့အဟာကြီးထွက်လာဒါမို့ရင်ဒီခုနကျွန်တော်ဒီမှာဝေးပေါင်းဝင်နှစ်ခုနဲ့ဒီနံပါတ်2နေရာမှာရှိရဲ့ h ရဲ့ကောင် h ကိုနာမည်ပေးခဲ့တဲ့အတွက်ကျွန်တော်ဒီဘို h ဆိုရမယ်ခေါ်လိုက်ပဲရတယ်ဟုတ်နော်ဆိုတော့ပြောချင်မှာဒီနာမည်ပေးလိုက်ခြင်းအားဖြင့်အတကြက်ကဒေါ်လာဆိုင်နဲ့ခေါ်လို့ရတယ်နော်ဒေါ်လာဆိုင်နဲ့နာမည်နဲ့ခေါ်လို့ရတယ်မဟုတ်ရင်တော့ကျွန်တော်ဝေးပေါင်းဝင်နှစ်ခုနဲ့ပြန်ခေါ်တယ်ပြန် subset လုပ်တယ်ပေါ့ okay so this is a this
โอเคဆိုတော့ဒါကျွန်တော်အနေနဲ့အုံရက်မှာ data structure ပေါ့ဒီ type and data structure ကိုအကျဉ်းလေးနေရောကျွန်တော်ပြောပြပြီဆိုတော့ကျွန်တော် default မှာကျွန်တော်အားလုံးကိုနော်ကျွန်တော် data set တစ်ခုနဲ့ထပ်ပြီးရောကျွန်တော်ပြောအောင်โอเคဆိုတော့ any question to for to be ဟုတ်ကဲ့ဆရာမရှိတော့ပါဘူးဆရာဟုတ်စားပြီရောရှင်လက်ထောင်လို့ရပါတယ်ဟုတ်ကြမရှိတော့ပါဆရာโอเค thank you ပါဒါဆိုရင်တော့ကျွန်တော်ဒီနေ့ဒီနေ့ကျွန်တော်ရဲ့ recording ကိုဒီမှာပဲရပါမယ် and ကျွန်တော်ဒီ script file ကိုတင်ပေးမယ်เนาะ video နဲ့အတူကျွန်တော် classroom ထဲမှာထည့်ပေးပါโอเคပါအားလုံးဒါဆိုရင် good night ပါ bye bye